亲爱的朋友们，阿龙妹妹，格拉瓦神，朋友们，我怎么瑞？今天我又在那看你变来做做来吧嘞。今天的卡罗，朋友们转，新闻上不要在那搞么转过，你身边身边的嘞，亲爱的酷贝皮吧嘞。今天马罗，三爷都没做看看奥西大他嘞，那龙大这个那么朋友说的，在那里个电视被多马贝皮吧嘞。在那里面上点个嘛，朋友们个，怎么瑞？亲爱的个 ，like and subscribe 嘞，都被大家帮呢。နောက်ထပ်တဲ့ဇလံကောင်းများစွာကိုတရှိစေဖို့အတွက်လည်းဘေးနားနုတီခေါလောင်းလေးကိုနှိပ်ပေးသွားကြပါအောင်ရှင်။ကြည့်ဒါဆိုရင်တော့ဇလံလေးကိုအခုပင်စတင်လိုက်ပါပြီ။စာရေးသူမေချိုခန့်ခိုင်အောင်ရေးသားထားတဲ့နှလုံးသားတကလာမဖွင့်ရ။မင်းခွန်းရွာလေးရဲ့အရှိမျက်နှာစာကတ္တရာကြောင်လမ်းမကြီးအနောက်ဘက်မှာတော့စူမိုးအောင်တို့တစ်ထပ်တိုက်လေးမေးတင်ပြီးတော့စောင့်ထားပါတယ်။စူမိုးအောင်တို့ရဲ့တိုက်လေးကနေအရှိဘက်အေယာဝတီမြေကြောင်ကြီးကိုကြည့်လိုက်မယ်ဆိုရင်တော့တနေကုန်ပင်ပန်းထားသမျှစူမိုးအောင်ရဲ့စိတ်တွေကိုလန်ဆန်းကြည်လင်သွားစေတာတော့အမှန်ပါအေယာဝတီမြေပြင်ပြပြကြီးတီတီငိမ့်ငိမ့်နဲ့မင်သက်ကောင်းနေပေမဲ့လည်းလေငယ်တန်မှန်သင်မောကြီးတွေရဲ့ဖြားယောင်တွန်းတိုင်မှုကြောင့်သူ့ခမလှုပ်လှုပ်ရှားရှားနဲ့ကြပြာကြရပဲအိန္ဒိယမဲသွားရတာအခါခါပါတခါတခါဘေဒာတိုက်တုံတမိုင်းနဲ့အတူကြီးကန်ဂျိုင်းပေါက်စတွေရလဲကနွယ်ကလျာနဲ့စီမျောလိုက်ပါကြပြန်တယ်ဟာနင်းစီရေမင်းငါ့ကိုထားခဲ့တော့ငါတော့ငါအသေးတွေကြွေကြည့်လို့မတက်ခံစားခဲ့ရတာဒါမဲ့လည်းအခုတော့ငါခံစားကြေကွဲခဲ့ရတာတွေကငါတို့ရဲ့ချစ်လှစွာသောအသက်သွေးကြောဖြစ်တဲ့မြေပြင်ကြီးကိုကြည့်လိုက်ရတာနဲ့တဲ့ငါအရာအားလုံးကိုမေးထားနိုင်ခဲ့ပြီနင်းစီခင်ရေမောင်တို့တွေစားချစ်ခဲ့ကြတော့ငါမင်းဟာမောင်ရင်ခွင်နဲ့အမြဲနေကျင်တယ်လို့ထွန်းရခဲ့တယ်နော်အခုတော့လေငွေကြေးတနာမပြည့်စုံတဲ့စူမိုးအောင်ဆိုရဲမိပါမဲ့ငွေကြေးမဲ့တဲ့ညနေမွဲမောင်ကိုမင်းထားခဲ့ပြီးအသက်50ကျော်အဖိုးအိုအရွယ်ရေးရှင်ခွင်ထဲကိုငွေမျက်နာကြည့်ပြီးတော့မင်းရဲ့ဘဝကိုပုံအော်လိုက်ပြီးပေါ့နင်းစီခင်ရဲ့ကိုကြေးခွဲဝမ်းနေခဲ့ရပေမဲ့အခုတော့လေမောင်အသက်ရအထက်တလဲလဲအကွယ်ကြီးကွဲခဲ့ရပြီမို့ခံစားချက်တွေစိတ်သုံးပြီးတော့အရေးထူနေခဲ့ပါပြီတထေးကတော်မကြီးမနေစီခင်ရဲ့အကိုကြီးဒီနေ့ကျွန်တော်ပါရင်ချက်ရမလဲငပိရေဖြော်တော့ဒီနေ့နားကြရအောင်ဗျာကြာရင်တွေးတို့ရော့ကားတွေဖြစ်ကုန်နိုင်မယ်ဗျညီလက်ဖြစ်တဲ့ဗညာအောင်ရဲ့စကားကြောင့်စူမိုးအောင်ခက်ပြုံပြုံဖြစ်သွားရပါတယ်ဩညီရဲ့အကိုငပိရေချက်ခိုင်းနေဆိုတာဝင်ငွေပေါ်မှုတီးပြီးတော့အတိုင်းထွာနဲ့ချက်ပြုတ်ခိုင်းတာပါကွာအမြဲပဲအသားဟင်းတော့အကိုကြီးလည်းစားချင်တာပေါ့ကွာကောင်းပြီလေအဲ့ဒါဆိုလဲအကိုကြီးတို့ဟင်းတောင်းကြတာပေါ့ချင်မောင်ရွက်နဲ့မြင့်နဲ့ဆက်ချင်လေးချက်ပြီးတော့ပဲရီပွားကြောချက်လိုက်လေညီလက်ဒါကပိုစားကောင်းလောက်မယ်ထင်တယ်သူစကားကြောင့်ညီဖြစ်တဲ့ဗညာအောင်ရဲ့မျက်နှာလေးရှုံမဲ့သွားရပြန်တယ်အမဲလို့လို့ငပိရေကျူရင်ကျူမကျူရင်ချင်မောင်ဆက်ချင်ချက်ဒါပဲဝဲလဲခတ်နေတဲ့အကိုကြီးရဲ့ဟင်းလျာကကြားတော့လဲစားရတာပါးစပ်ချင်ပေါက်လို့တောင်နေကြတော့မယ်ကဲပါရော့ရော့အကိုကြီးထဲမှာငွေထောင်ရှိတယ်။လောင်းငောင်လို့ညမနက်စာချက်လိုက်လေပို့ရင်တော့မုံဘိုးယူထားလိုက်ညီ။သူပတ်ဆက်လှမ်းပေးလိုက်တော့ညီလက်ကယူပြီးဈေးဝယ်ဖို့ဆိုင်ကယ်စီးပြီးထွက်သွားပါတယ်။စူမိုးအောင်ရဲ့အသက်20မှာဘွဲရပြီးတော့ညီလက်ကတက္ကသိုလ်ဒုတိယနဲ့စတဲ့နေပါပြီ။အငယ်ဆုံးဖြစ်တဲ့မိုးတက်အောင်ကတော့အခုမှ10ရန်တက်တုံပဲရှိသေးတယ်လေ။သူဘွဲရအပြီးမှပဲမိပနှစ်ပါးစလုံးရှေ့စင်နောက်စင်လေပြန်ရောက်ကနဲ့စုံပါပြက်စီသွားကြပြန်တော့ငွေမရှာဘူးတဲ့စိုးမိုးအောင်တယောက်တောကအပူမီဝေခဲ့ရပါပြီမရှိမဲရှိမဲကြာသားသုံးယောက်ကိုလူတန်းစီဖြစ်အောင်လို့ကြောင်းထားပေးခဲ့ကြတဲ့မိပနှစ်ပါးကြောင်းမို့ဘူးဆိုရင်အမဲလိုလိုမပါရှိခဲ့တဲ့စိုးမိုးအောင်ကအများတူရှင်ယူအပူချိန်တက်နေတဲ့အချိန်ဆိုရင်စိုးမိုးအောင်ကအမေအကြော်ကြော်ရောင်းလို့မကုန်နဲ့အကျော်တွေကိုယောက်ျားတံမဲ့လှည့်လေရောင်းချပေးခဲ့ရတာပါယောက်ျားပြီးတာပြီးတော့ချုံမုံလုံးနဲ့စူမုံအောင်တို့ညီကိုဆိုရင်စကျင်နောက်ကျင်ပြောင်းကျင်ကြတဲ့မိန်းကလေးတွေကအများသားလေအခုတော့လေငွေမရှာတတ်တဲ့စူမုံအောင်တယောက်ဆိုင်ကယ်ဝက်ရှော့ဆိုင်နဲ့ဆိုင်ကယ်အပူပစ္စည်းဆိုင်တွေဖွင့်ပြီးဝင်ငွေရှာနေရပါပြီစာဝတ်နေရေးအတွက်လောက်လောက်ငန်းကဝင်ငွေဆိုပေမဲ့မိဘတွေမကြမ်းမာစင်ကငွေချေးပြီးကုသမှုခံယူခဲ့ရတာကြောင့်စားဖို့တန်အကျွေးဆက်ဖို့ကကြောပူနေရပြီမို့နေညာဝန်းစားအတွက်ချင်းချင်းနေရပြန်တယ်လေ။ဩငါမှနှင်းစီကိုလွှမ်းရည်တန်စားဝတ်နေရင်းနဲ့အကျွေးဆက်ရည်တွေကိုပဲပူပန်တွေးတော့နေရတယ်ဘွားပါလားနော်။ဟေးမောင်စိုးအောင်အတော်တူမလေးဆိုင်ကဖာပေးပါအောင်ကွယ်။က
干高比路大婆，炫耀看你妈，别个暴露你，两股人马大别暴断了，多难呀！妈妈草木忙说木耶。哦，阿姨她，三个看那查个办哈，阿姑啊，真老婆做的三个比在你路里，只要你三个拉又开来吧，阿姨她。哎，高米忙说木，但呢，我对呢，只要阿姨她杜马里有没在别后面，但阿姨她也杜马阿姨里，伊咩没的。พี่เอ๋ไม่เอ๋ไม่ชีโร่ลูกยีท่ามาจ้าเด็กแก่มาคอยอยู่มวยจ้าท่าไรด่าลีเมื่อไรจ้ามีมาบ้าฮู้จ้าว่าไรยีท่าลูกรออ่ะเขามาแบบมีบุญละบ้าสมัวงาตู้เย็นเนี่ยนะจะจอมาไปจานนี่เด้สังเกตเสียสิเดียวเอาไว้ส่งเนี่ยต้องไหนบีเอ๋ยามีอยู่ตีมาผิวเขาหยิบจอมจ้าไรบ้าเลยตาผิวผิวพูดไปเลี้ยวมาเนี่ยนาเลียป้าสูบ้ามาเป็นเส้นเลี้ยงใจท่าจะไม่ใช่เปล่าเวซาทาร์เอเวซาเรียเจ้าป่าเลี้ยงแลนด์จิมชีเบเน่ขันวันวันเฉียงปะกูปูแตนีบาร์เร่ตุลันจิมาเก้าหูเสดุยพยาตัวเร่ตุไม่เห็นเนี่ยนาเรียจะเกี่ยวเอชูกันยี่สามชาบุระตีตายบาเอเอไอจิตาง่าดูอยู่กูตายเดียวลูตบอทาลูเอ็มยาไม่รู้เลยกูยังมาเดียวลูสาวชาวเบบามังซูโมเย่โอเคสาวชาวบ้านเม่จะน้องมาเลยยังมาเลยมาไม่ชีราเบไอจิตาเอเอเอไอ้ยีท่าสิฉันตาเลยด่ามังซูโมย์ตัวยีท่าอู่อลายทายพยาลายาบิเม่แต่แกเรียนจาโร่ตัวมิงกี้ลีดเนี่ยตัวตัวจันจันมาเป็นแต่ชิมาอู่นี่สิคือเด็กคนตัวกันเนี่ยเป็นลูกมิงกี้ลีมิวเนี่ยมาเป็นแต่เชื่อในมุมมันเล่าเช่นนั้นบ้ามิงกี้ลีดเนี่ยพี่นายเมย์ส่วนน้องหุยยาจะมาเป็นซูโมเอาเนื้อมาโร่เลยคุณรอไอ้ยีท่าเองไม่ใช่เป็นมุจางเอ็มยาเมย์ส่วนก็มาลีเนี่ยตัวมันจะตาลูเป็นแต่ยาเบลไม่ลีอีท่ารูดูยี่เปลี่ยนตัวไปหมดสมูอังเล่พูดถอยยังสังเกตอับปีตับปีเอ็มยามีสังเกตไปผ่าไปเลยเดยันนี่ดาวดูสาวนี่บ้าบ่ล่ะคุณเชนส่วนสมูอังมีสิ่งแก่มาเรื่อยๆนี่จ้าบ้าแต่นี่คงเป็นแบบท่าเดียวเอี่ยวริมยี่เปลี่ยนจีเดียวมาดูปุ่นลีดเอ็มยามีปีทายมันทุ่งช้าร่ารอสมูอังเย่ก็เลยกล้าแสดงผิวมุดจุกเย่บ้าเปียวยินส่วนยี่ทุ่งช้าไปหมดซูโมเอาชีเลนในสับยางควักกูจูบีชีเซกูเซรังแค่ไหนเดชีเซยองดอซูโมเอาเดียวทงสันไทมอดอปูลี่แอนนามิโอตัวบีชีเรอไทมินทุ่งช้าไหนเดไอเซนี่เรมี่ยาตู้เย่ขนาดกูอยู่จะติงเพียงเพียงจะเอาไข่ไข่ตรงตัวสิระอามามาตู้ยี่ทุ่ยเอ๋มีเอาไปงูแลนจิมิโรยี่ท่านเอ็ดูยี่ทุ่นี่เรเอ็มยามิโออามาจะไม่แลมยินไรยาเรอันนี้ไม่ดูยืนยันลิ้นในร้านนี่เลยเอ็มยามีอาการลาตาเรียจีเอามามาเวมีเย่พินิชาเลยผิวเปลี่ยนเลยเดียวเย่บ้ามีสิ่งมาชิมทุ่งชาบางเป็นเนี่ยชิมทุ่งดูเรียวชูสานิจาเลยการลาตาป้องสาลีเรียผิวแดงไปตะเช่นแดงเตะเตะเลยสูโมเอาเย็นนั่งสีเดียวโดนเวลาเปลี่ยนเนี่ยอเมลี่แกเราไม่ชอบเอาเอ็มยามูชิเราป้าทว่าบีเราชอบเอางั้นดูมาเร็วแกชอบเอาเฮ้อีท่าเอ๋อให้กูยืนดาวดันยืนยูดีอ่ะปวดใจละบ้างเอ๋ตัวเอ็มยามีชีทุยามีเสียงเอาไปงูแลนจีไล่ดอกยีสีเดียมาเล่งเนยเล่งเนยมีอ้อป่าตัวเอ็มยามีอยู่ตัวแลมยันไรยาเอ๋อีท่าเอ๋อแต่เจ้ามีเสียงมาชีเดลูจีลุงเอลูแล้วก็ยูยูเตเตเนสูบตัวจ้าบ้างเอ๋ท่าเม่ประตูจะอุดยาวก็มามากูยืนไปกูยืนบูต้องส่งตัววินิจฉัยลีสูโมเอาเดียวไปป้าสูป้ามามาเส้นซาโรเป็นเอ๋เอ็มยามีมีอบาตัวเลยมีสีจางประกูเอ็มยังเชิงซาบิโร่ใจมีทุ่งช้าไล่ตัวเลยเฮ้ยกูสงมัวงะเอ็มยามีอยู่ไล่เซนี่บีเฮ้ยหกังพูดเถอะมอดอบ้าเจ้าบิโร่กูสงมัวงะกูไม่ไล่บ้าแกมาเกาหลีเนี่ยเอาสลงเตะตัวไหนแน่กว่ากูมัวเอาเห็นสุญญาตันยาเดียวจะเบาเนี่ยบ้าสงมัวงะชีเอากูงูชูกูแค่ไหนบิโร่เอ็มยามีเอ็งไม่แม่วมันเนี่ยเคยอยู่ใจบิโร่ชาวเวจีนียาเลยตัวจะเอาเราเชงเอาชาวเวบีมาจามีมาเป้เอ็มยามีเอ้เชี่ยมีอยู่ช่องแก่นี่แหละกูลงเหลียวชาวเวด้วยสิตัวเลยตัวเล็กตัวมาเชียวเลี้ยมยันสวากูแค่ไหนไปหรอตัวมาเอ้กูลงเหลียวพันสวยปุยอยู่ท่าไหนมาเลยฮะตัวบีเอ็มยามีเอ้กูมาเอาไว้มาแก้ทบานะสมัวเอ็มยามีเอ้กูลงเหลียวลันสวยท่าไหนไปหรอตัวมาเอ้ละมังเลียนี่กันสวยไปหรอเชี่ยบูพอดได้ไหนไปเลยเอ็มยามีอ่ะชีกูจะหันดูบ้านเองชีสีแต่ละลูกอาเมจเม่ตูมาชีเรียวมีอปาตัวหันชีบ้านเองตูมาเอ็กูเลียวรถทัวร์มาตัวสิบูคาเลียวแลนสเวบีปุ้ยไล่เด็กเข้ามารอเอ็มยามีเม่
သူမရဲ့မျက်နှာလေးကရင်းနှင်းမြုပ်ပြီးတော့ကြောင်လန့်နေတာတန်းခါဝတ်လွတ်သွားလို့မျက်နှာလေးရဲနေတာပို့ပြီးတော့အလေးထားနေတယ်။စိုးမိုးအောင်ကအေးမြမရဲ့ခါလေးစရာနဲ့လက်ကလေးကိုရွှေပြောင်းကင်လိုက်ပြီးတော့သူမကိုလူသူရှင်းရမြင့်စိတ်အောက်ပိုင်းကိုရေဖော့ပြီးတော့လက်ဆွဲခေါ်လာလိုက်ပါတယ်။အဲ့နောက်သူ့ရဲ့ပစိုးကိုလက်တစ်ဖက်နဲ့ချွတ်ပြီးသူမရဲ့လက်လေးတွေကိုထည့်ပေးလိုက်တယ်။သူတို့နှစ်ယောက်စလုံးရေတိမ်ပိုင်းကိုခြေထိမိပြီးမို့အေးမြမကိုထားခဲ့ပြီးသူ့ကုန်းပေါ်ကိုတက်လာခဲ့ပါတယ်။သူ့ရဲ့ခန္ဓာကိုယ်မှာတော့ဘောင်းမီရှော့ပင်အတူလေးအောက်ကပါပီလို့တာပေါ့။နှုတ်မဆိုရင်တော့အေးမြမစာသူ့ပါအရှက်ရမယ်ကိန်းစိုက်နေပြီလေ။အေးမြမရေစီးရဲကိုပြန်ပါသွားနိုင်မယ်။ငါသွားပြီနော်ဟိုမှာလူုံကြီးလာနေပြီသူကုန်းဘွားနေပြီအေးမြမေကိုလမ်းအော်ပြောလိုက်ကရေစိတ်ကန်းကနေခွာလာခဲ့လိုက်ပါတယ်ကိုစုံမောင်အေးမြမေဘာမှမဖြစ်ဘူးမလားမသေးကောင်းမပြောက်ကောင်းပြကိုစုံမောင်ကဲပြီလို့တာပေါ့ဒီလိုမှမဟုတ်ရင်တော့အေးမြမေအစာမတွေးရစရာပဲဗျအေး तू ဘာမှမဖြစ်ဘူးဟွန်းတော်သေးတာပေါ့အေးမြမေရဲ့ငါရေချိုးစင်တာစောပြီလို့တာပေါ့ဒီလိုမှမဟုတ်ရင်တော့ကဲသူမရှိတဲ့မင်းစာတွေးပြီးငါရှင်လင်းမိတယ်။ဇိုးမိုးအောင်ကကလေးတယောက်လို shopping အတူလေးနဲ့ကြပြန်တော့လဲတမျိုးကြည့်ကောင်းနေပြန်ပါတယ်။သူအိမ်ရောက်တဲ့အထိတလန်းလုံးအေးမြမေကိုရေထဲကကဲတင်ခဲ့တဲ့အကြောင်းကိုပဲတမီတဲ့မင်းနေကြပြန်တယ်။အကိုကြီးမအေးမြမေရှင်နေတာလုံချီကိုကျွတ်လို့ဆို။ဟာဒီကောင်လေးယောက်ျားလေးယောက်ျားလေးနေရမနေဘူး။မဟုတ်မဟုတ်ဒီလာမေးတင်ပြန်ပြီ။မဟုတ်ဘူးလေအကိုကြီးရနဲ့သူများတွေပြောနေကြလို့ဟုတ်တလားလို့မေးကြည့်တာပါဒီမှာငါ့ညီအခုချိန်မှာအရှက်ထက်အသက်ကပိုပြီးတော့အရေးကြီးတယ်လေသူတပားအရှက်ရစေမယ့်စကားကိုအတော်အတန်းကထိမ့်ထိမ့်တိမ့်တိမ့်ပြောရတယ်ငါ့ညီဟုတ်ကဲ့ပါညီလုံးကြီးကြွကြတဲ့အကြောင်းကိုမပြောတော့ပါဘူးဒါနဲ့အကိုကြီးဘောင်းမီရေဝကြီးကိုအမြန်လဲလိုက်ပါဦးအေးပါလဲရမှာပေါ့သူညီငယ်အနာထွက်လာခဲ့ပြီးအခန်းထဲကိုဝင်ကရေဝတ်ကိုလဲလိုက်ပါတယ်။လူတယောက်ရဲ့အသက်တစ်ချောင်းကိုကဲတင်လိုက်ရတာတော့သူကျေနပ်ပီတီဖြစ်ရတာအမှန်ပါ။ဒါမဲ့သူ့ကိုမြင်လိုက်တိုင်းရှဲရွနေတတ်တဲ့အေးမြမေကိုမြင်မိရင်တော့ဘာလို့သဘောမကျမှန်းမသိစိတ်ကမကြည်မနှက်နဲ့ရဲ့ပါ။ဟာမိန်းကလေးတွေနဲ့ရှေ့ရှောင်ကင်းအောင်နေချင်ပါတယ်ဆိုမှအခုတော့အေးမြမေနဲ့ပပင်တွန်းနေရတယ်။သူကတော့ဒီလိုကြုံတွေ့နေရတာကိုသိပြီးတော့မကြည်နဲ့လာပါဘူး။အမလီအေးမြမေရဲ့ဘလို့ကဘလို့ရေးစည်းတဲ့ကိုမျောပါသွားမှန်းကိုမသိပါဘူးအေးမသေးကောင်းမပြောင်ကောင်းနဲ့မောင်ဆိုးမို့အောင်ကဲပြီလို့တာပေါ့တခြားကဲမဲ့သူမရှိရင်တော့ညီလေးတင်းနေတော့ပြီအေးအေးမြမေအရေးထားရဲ့စိုးရိမ်ပူပန်နေတဲ့စကားလေးကြောင့်ဂျင်းနဲ့ဝမ်းသာဖြစ်မိပါတယ်တကယ်ဆိုရင်သူမရေးစည်းတဲ့ကိုမျောပါနစ်မြုပ်သွားပေမဲ့နှာခေါင်းပါးစပ်တည်တဲ့ကိုရေမဝင်ရအောင်လို့အတိကတ်ထားတာကြောင့်ရေမမွန်ခြင်းဖြစ်ပါတယ်ဒါမဲ့အခက်မသိရင်တေလဲတေသွားနိုင်တာကြောင့်ကြောက်ရွံ့ထိတ်လန့်မိတာတော့အမှန်ပါလေ။ဒါမဲ့သူမကိုကဲတင်ခဲ့တဲ့ကိုစိုးမိုးအောင်လို့ခေါ်တဲ့လူချောချောကြီးကြောင့်သူမအသက်ရှင်ခဲ့ရတယ်လို့အဲ့ဒီလူချောကိုလည်းရှက်မိနေတာတော့အမှန်တကယ်ပါ။အဲ့ဒီလူကြီးကိုစမြင်တွေ့ကြတဲ့အခါခုန်ကျင်နေတဲ့သူမရဲ့ရှင်ကိုသူမသားလည်းအတီဆုံးပဲလေ။ဆက်စီတွေပေပွားနေတဲ့ကြားညိုအားပြင်းလွန်တဲ့အဲ့ဒီလူချောရဲ့မျက်နှာကသူမကိုအခုတက်တည်းဖန်ဆားနေတော့မှအခုလေသူမကိုရင်နှီးရာနေကဲတင်ခဲ့တဲ့သူကသူမကြိတ်ရင်ခုန်နေရတဲ့အဲ့ဒီလူကြီးဖြစ်နေတာကတော့တော်တော်တန်တန်နဲတဲ့ရေစံမဟုတ်တန်ကောင်းပါဘူး။နောက်ပြီးတော့ဒီတက်ပို့ပြီးတော့ရှက်စရာကောင်းတာကသူမရဲ့ရေဝတ်ရေစည်းတဲ့ကိုမျောပါသွားခဲ့တာပို့ပြီးတော့အဲ့ဒီလူကြီးကိုရှက်နေခဲ့တာအမှန်မဟုတ်လား။အော်ကိုစိုးမိုးအောင်ဆိုတဲ့လူကျော်ကြီးရဲ့အေးမြမေလေခမညာနဲ့အေးမြမေရဲ့ရှေ့ဖြစ်မဲ့အရေးလေးကိုကြိုပြီးတော့သိချင်လိုက်တာရှင်။အခုကျမရဲ့အတွေ့တွေကရှင့်ကိုအပိုင်စီဖို့တိဖိစာရိုက်မိနေပြီကိုစိုးမိုးအောင်ရဲ့စိုးမိုးအောင်တို့ရဲ့ထမင်းဝိုင်းလေးကဟင်းလျာမကောင်းပေမဲ့စားကောင်းလွန်းတာတော့အမှန်ပါချင်မောင်စက်ချင်ချက်ပဲနီပြာရေပွားကြောင့်ငရုတ်တီစိန်ဖို့ပေါ်နဲ့ငပိပုတ်လေးစီများများဆန်းပြီးတော့ဒီနေရာခါတိုင်းနေထက်ပို့ပြီးတော့စားကောင်းနေတာအမှန်ပါမောင်စိုးမိုးအောင်တို့ညီကိုတွေထမင်းစားနေကြပြီလားဒီမှာအေးထားငါးလေးနဲ့ငရုတ်တီရောကြော်ထားတယ်မင်းတို့စားရအောင်လာဖို့တာကွဲ့ဩအေးထားကလည်းအလုံးရုပ်ခံပြီးလာဖို့နေရတယ်လို့ကို့အိမ်အတွက်နေဖို့ညစာထားပါဗျာဩမောင်စိုးမောင်အောင်ရဲ့အေးထားမင်းတို့စားဖို့အတွက်ပို့ပြီးတော့လှုပ်ထားလို့ပါစားမှသာစားပါကွဲ့စိုးမောင်အောင်လည်းမတက်တာပဲအာနာနာနဲ့အေးထားရဲ့ဟင်းကိုလှမ်းယူလိုက်ရတယ်
Nhìn nghe xong hả, ở trái mạng xe anh ngô, xa toán chân nhà cháu, tu nên nhị lại bà nhá ông nô nèo bè, thầm mến xa nhìn cháu bà rè. Ê dì thà, thay ông lì, cho nó rù lè xa bì rò mà bà bà. Ê, ế xe xa lì mà xu mô áo? Ê dì thà, tà rù mì bù cháu ngà, xô bà nì lè bà càng khoa yào, ở thà tù lì hù, ở xì xin tà thà tù bì nì bà rè. Ê dì thà, thà gà lại bà rò, cho nó bè xe lại bà rò mè, ế xe tì ế gà mà lá thay lại bà nà. Ya ba de mong su ye a yi tha ain tan shin lo ya la wa ta na ba de kwe a ko yi tan naw sa tha de ba kan ni u si lai ba me a yi tha ne sa ga le ba le pyo ni lai ba e a ra so nyi be si jo lai daw naw su mo aw le a yi tha o let swe pi daw a kan sa kwe ma myan na chin sai than nai ba de mong su mo aw kae bi lo da paw kwe di lo ma ma hoin naw a yi tha tu ma le ma chaw wa ma na da a phit so ne e mya me te ya ma kwe อ๋ออจิทาเยเอี้ยมะเมมาบ่ฮอดบ่าวตะชาตูซอยแลจนเราสึกก็ลิลิวชุบิ่ดอมะท้าหน่ายมุเลยอะราจองเจซุอุทุเตนิเสียแลไม่รู้บ่าวเปียทาเนอะคูยอเอี้ยมะเมนี่ก้าวเหยล่ะอจิทาก้าวมากวยอะคูตองมิ้นซิวตูอ่ะไล่ล่ะจินน่ะญะนะชิ้นสายามาเช็ดเตเลยกวยอะราจองตูโอมะขอแค่รอล่ะกวยทาเนมองซุเมนแลเมม้าอยู่อ่ะเมอยวยยောက်นี่บีกวย Nên dì kìu mê chà bì, tà chà mê kì lì nè, ảnh nào bì bù sê gù rò lì mong xù yè. Đò bà rò yì thà yè, nên dì kì nè bà tà bì, chà nò nà mè tàu mà chà chè mà hù. À khu chè mà, mê mà yù bù sù rà thà, chà nò rò nì gù tà rì, lù rán xì phì ảng lù xà tì bù à, bù bì rò à yì chì nì yè lì. Ê bà, hò bà bì, à yì thà lè, sà kà phì bìo bìa rà bà què. Nên dì kì ảnh chào lè, mê mê chà yì mà bìo rò bà hù. Dà mê, mê ảnh nào bì bù sê xà rò mè chè yào yè. เอี้ยมะเมอูแท้ပြီးတော့စဉ်းစားစီစဉ်တယ်ကွယ်အရေးထားအပြူကြီးဆိုတော့ဒူမာလေးတယောက်တည်းလောကအလယ်မှာတင်ငယ်နေမှာဟုတ်အရေးထားစိတ်မချမ်းသာဟုတ်မောင်ဆိုးမို့ကြအတောင်စားလဲကင်းတယ်ဇာရိတပိုင်းဆိုင်ရာလဲပြောစရာမလိုတော့ဒူမာလေးကိုမောင်ဆိုးမို့နဲ့ပဲဖြစ်နိုင်ရင်အိမ်အောင်ချပေးစင်တယ်ကွယ်ဒီကိစ္စကိုမင်းကလေးရှင်ဘက်ကစပြောရတာတော့သိပြီးတော့မတင်တယ်ပဲမောင်ဆိုးမို့ကြတော့အရေးထားတိတ်
နင်းစီခင်နဲ့ပတ်သက်ပြီးသူ့ရဲ့နှလုံးသားမှာအခုတက်တီးတန်ရာမကြက်ချင်သေးဘူးလေဖြစ်နိုင်မယ်ဆိုရင်မိမယူဖို့မစိုးထားနဲ့ရီစားကိုမထားတော့ဘူးသူ့ဆုံးဖြတ်ချက်ချထားပြီးသားပါအခုတော့အရီထားကသူ့ကိုအင်းမြမေကိုစဉ်းစားပေးဖို့တောင်းစကားခေါ်နေပြီတဲခတ်ပါလားအရီထားရဲ့ဟုတ်ကဲ့ပါအရီထားကျွန်တော်အိမ်တော်ပြုဖို့စိတ်ကူးတဲ့ခါကျရင်အင်းမြမေကိုရှေ့ဆုံးကစဉ်းစားပေးပါမယ်အခုတော့ကျွန်တော်စာဝတ်နေရေးအကျွေးဆက်ရေးတွေကိုအချိန်ပေးနေရလို့ပါအရှိတာအေးပါမောင်ဆိုးမှုရဲ့အခုလို့မင်းဘက်ကအေးမြမေကိုစဉ်းစားမယ်ဆိုတော့အရှိတာကြားရတာစိတ်ချမ်းသာသွားပါပြီကွယ်အရှိတာပြန်တော့မယ်နော်အေးမြမေလည်းအရှိတာကိုမျှော်နေရမယ်ကွယ်သူတယောက်တည်းအိမ်မှာဖြစ်နေတော့လေဟုတ်ကဲ့အရှိတာစိုးမိုးအောင်လည်းအရှိတာကိုအိမ်ချောင်းဝါနာတိလိုက်ပို့လိုက်ပါတယ်အရှိတာတို့အိမ်ကသူတို့အိမ်နဲ့တောင်ပတ်မြောက်ပဲအိမ်နေချင်းကဲရမဟုတ်လားအဲ့ဒါကြောင့်အရေးထားတဲ့သူတို့ညီကိုတို့ရမိသားစုလိုခင်မင်ရင်းနှီးကြတာအဆန်တော့မဟုတ်ပါဘူးလေပညာဟုတ်ရေညီလေးဒီနေ့အကိုဟင်းချက်ပေးမယ်ညီကဆိုင်မှာသွားထိုင်လိုက်ဆိုင်ကယ်ပြင်မဲ့သူလာရင်အကိုယူလှမ်းခေါ်လိုက်နော်ဟုတ်ကိုကြီးစူမူအောင်ညီလက်ဖြစ်သူရဲ့ပေါ်တော်တော်ဟင်းတွေကိုစားရတာတိတ်ပြီးတော့ဖုံးဝင်မကြတာပါဘူးမတက်တာလို့သာအချက်ခိုင်းနေရတာလေတခါတည်းန်စိတ်အားအားတယ်လို့သူကိုယ်တိုင်ချက်ပြုတ်ပြီးတော့စားရတာ ਉਹ ပဲစိုးမောစိတ်ချမ်းသာတာပါသူမနေညနေကလေးကအသင်းဝင်လာတဲ့ငရံကြောက်ပြားကိုအရွယ်တော်အတုံးလေးတွေပိုင်းဖြတ်လိုက်ပြီးစားရည်စိန်ကအငန်တက်ထုတ်လိုက်ပါတယ်အိမ်နောက်ခရမ်းကျင်သည်ပပလီကျက်သွန်ဖြူနေငပိအလောတော်အဆက်တရုံစီတက်ပြီးတော့ငပိလေးအနှဲငယ်ပါကဲလိုက်ပါတယ်အိမ်နောက်ငရုတ်သီးစိန်မကြည့်တကြည့်ထောင်းပြီးတော့အနှစ်ထဲကိုရော့ထဲစီတက်လိုက်တယ်အားလုံးချိန်ပြီးတော့စီပြန်သွားပြီးဆိုမှတုံးထားတဲ့ငချောက်တုံးလေးတွေကိုအနစ်နဲ့ရောလိမ့်လိုက်ပြီးငချောက်နူးနက်သွားစေဖို့အတွက်ရေသိမ့်ုံထဲခနာပစ်ထားပြီးမကြပါဘူးဟင်းဆက်တဲ့ငချောက်ချက်တစ်ခွက်ရပြီပေါ့ငချောက်ဟင်းပြီးတော့စိုးမအောင်လဲချင်းပေါင်းအရေတောင်ဟင်းလေးချက်ဖို့အတွက်တန်လိုက်ပြန်ပါတယ်တစ်ခွက်ကောင်တစ်ခွက်ညမှတန်ဖိုးအကုန်တက်တာပြီးတော့သူတို့အတွက်တွဲချေကြိုက်မယ်မဟုတ်ပါလားစိုးမအောင်ကအချက်ပြိုကျွမ်းကျင်သူမို့မကြခင်မှာပဲဟင်းအိုးတယ်လို့ပြီးစီးသွားတယ်ညီလက်ဖြစ်သူလည်းဆိုင်ကယ်အပြင်လာမခေါ်တာကြောင့်သူအိမ်နောက်ဖက်ကိုထွက်ပြီးအင်းမြမေတို့ချက်ဘက်ကိုလှမ်းကြည့်မိလိုက်ပါတယ်အ
င်းနောက်ဘေးမှာတန်ရှင်းရေးလုပ်နေတဲ့အင်းမြမီရဲ့လှုပ်လီနှွေနှောင်းခန္ဓာကိုယ်လေးကိုသူလမ်းမြင်လိုက်ရတယ်။သူ့အရေးထားမိမယူရင်အင်းမြမီကိုစဉ်းစားပေးပါလို့ပြောလိုက်ကြတဲ့အခါသူ့ရဲ့စိတ်မှာအင်းမြမီကိုဇနီးတယောက်အနေနဲ့တွေးကြည့်နေမိပါတယ်။အော်ခတ်တာအချင်းဆိုတာဇော်တင်ကြီးလှုပ်ယူလို့မရဘူးလေ။အင်းမြမီမင်းဘလောက်ပဲလှနေနေကိုယ့်ရဲ့နှလုံးသားချစ်နိုင်မှလက်ခံနိုင်မှအိမ်တော်တခုဆိုတာတိဆောက်ဖို့ကောင်းတာလေဒါမဲ့လေအခုငါရဲ့နှလုံးသားအချစ်ကိုလက်ခံဖို့တကားဖွင့်အစင်သင်မဖြစ်သေးဘူးမင်းကလေးရေမင်းကကြည့်လိုက်တာနဲ့မင်းမကောင်းမင်းမမြတ်နေမှငါအကဲခတ်မိပါတယ်တကယ်လို့များနှလုံးသားမပါတဲ့အိမ်တော်တခုကိုငါတိဆောက်ဖြစ်မယ်ဆိုရင်တော့မင်းကငါရဲ့အိမ်တော်ရှင်မဖြစ်လာဖို့အလားအလာရှိနေပါတယ်ကိုကြီးရေဆိုင်ကယ်ပြင်မဲ့သူတွေလာနေပြီဗျအေးကိုကြီးလာပြီညီလေးဆိုမောင်လည်းအတွေးစားတွေကိုရက်ပစ်ပြီးတော့အပြင်ဘက်ကိုလှမ်းထွက်လာခဲ့လိုက်တယ်။အေးမြမေတို့အိမ်ဘက်ကနေမြောက်ဘက်ကိုလှမ်းကြည့်လိုက်တဲ့ဆိုရင်ဖြင့်ဝါထရံနဲ့ကာယံထားတဲ့ကိုဆိုမောင်တို့တထက်တိုက်လေးကိုလှမ်းမြင်ရပါတယ်။သူမကိုကဲတင်ခဲ့တဲ့ကိုဆိုမောင်ကိုသူမကိုယ်တိုင်ကျေးဇူးတင်စကားပြောချင်ပေမဲ့မျက်နှာချင်းဆိုင်ဖို့မဝင်ရဲတာကြောင့်သူမလည်းအရေးထားအနေတစ်ဆင့်ကျေးဇူးတင်စကားပားရခြင်းဖြစ်ပါတယ်။ဒီကြားတဲ့အရေးထားရဲ့သူမနဲ့ကိုစိုးမောင်ကိုပေးစားမယ်ဆိုတဲ့စကားကြောင့်ပို့ပြီးတော့အဲ့ဒီလူကြီးနဲ့တွေ့ဆုံဖို့ခက်ရပြန်ပြီလေ။ "Oh, ငါနဲ့မင်းကလေးတိတ်ခါကြားလိုက်တာနော်။ငါ့ကိုတောင်းယူဖို့သူ့မှာစဉ်းစားရအောင်ပဲဆိုပါနာ။လူဆိုတာကလည်းမရတာအောင်မှလူချင်းတောင်းတခြင်းမိတာကသဘာဝမဟုတ်လား။အခုလဲကိုစိုးမောင်အောင်မယူနိုင်သေးပါဘူးဆိုမှစိတ်ကူးရင်လုံနေတဲ့သူမရဲ့အဖြစ်ကလာမင်းကြီးကိုအယားယူခြင်းလို့ငိုကြွေးပူဇော်နေတဲ့ကလေးတယောက်လိုမျိုးဖြစ်နေတယ်လေ။ကျမကိုလက်ခံလိုက်ပါတော့လားကိုစိုးမောင်ရဲ့။ကျမလေစီးတဲ့ရေဆဲတဲ့ကတဲ့လို့မလေမလွင့်စေပဲထိမ့်ထိမ့်တိမ့်တိမ့်နဲ့ပြပစီစီအိမ်တော်ထိမ့်ထိမ့်ပြပါမယ်ရှင်။ကျမကိုအိမ်တော်ရှင်မတယောက်ဖြစ်ရွေးချယ်ခဲ့မယ်ဆိုရင်ပေါ့လေ။ဘာအတွက်ကြောင့်များမသိပါပဲ။သူမတက်ပြင်းကိုပဲအခါခါချနေမိပါတယ်။ဘလို့မောင်စိုးမောင်အေးမြမေကိုယူမယ်ဟုတ်လားမောင်စိုးဟုတ်ပါတယ်အရှိတာအသေးချာစဉ်းစားကြည့်လိုက်တော့ကျွန်တော်တနေ့လဲအိမ်တော်ပြုတ်ပြစ်မဲ့အတူတူအခုကတည်းကအိမ်တော်ပြုတ်လိုက်လဲမထူးပါဘူးလို့တွေးမိလို့ပါအဲ့ဒါမှလည်းကျွန်တော်နှင်းစီခင်ကိုမေးပြနိုင်မယ်လေဒါမဲ့အခုတော့ကျွန်တော်ရဲ့စိတ်ကအေးမြမေကိုညီမလေးတယောက်ထက်မပိုနိုင်သေးတာတော့အမှန်ပါပဲအရှိတာရဲ့ဩဒါများမောင်ဆိုရဲ့အတူနေသွားကြရင်အချင်းစရာတနေ့နေ့တစ်ချိန်ချင်းကြရင်ပေါက်ဖွားလာမှာပဲပေါ့အခုလိုအေးမြမေကိုလက်ထက်ယူမယ်ပြောတာပဲအရေးထားဝမ်းသာလွန်းနေပါပြီမင်းဘက်ကလည်းငွေကုန်ကြေးကြအရန်ကြီးမကုန်စေရပါဘူးမောင်စိုးမို့ရဲ့နောက်ပြီးတော့အရေးထားမှရှိတဲ့မြေတွေစီးစိမ်တွေကိုလည်းမောင်စိုးမို့တို့အတွက်အရေးထားလက်ဖွဲ့အဖြစ်ပေးမှာပါကွယ်ဩအရေးထားရဲ့ကျွန်တော်တို့ဒါတွေကအရေးမကြီးပါဘူးတယောက်နဲ့တယောက်နားလည်မှုနဲ့အပေးယူတဲ့တယ်ဆိုရင်ပဲကျေနပ်နေပါပြီအရေးထားရဲ့ပဲဟုတ်သေးမလဲမောင်စိုးမို့ရဲ့အရေးထားမှာအမွေပေးစရာဆိုလို့ဒီတူမလေးတယောက်ပဲရှိတာလေကောင်းပါပြီအဲ့ဒါဆိုနဲ့အရေးထားစိတ်ချမ်းသာတယ်လို့သာပြုလုပ်ပါဗျာသူကစိတ်ကူထားတာကတော့မိမယူဖို့အချိန်ယူပြီးစဉ်းစားမယ်လို့စိတ်ကူခဲ့တာပါဒါမဲ့သူအခုနေမိမယူလိုက်မယ်ဆိုရင်နင်းစီခင်ကိုလည်းမေးပြောင်ပေးတာဖြစ်သူမကိုအခုထက်တိဆွဲလန်းမှုမရှိတော့ဘူးဆိုတာလဲနင်းစီခင်တည်သွားစေချင်လို့လေကိုမင်းကိုအားတော့နာပါတယ်အေးမြမေနင်းစီခင်ကိုမေးပြောင်ဖို့အတွက်မင်းကငါရဲ့မေးစည်းတစ်ခွက်ပါပဲဒါမှငါမကြခင်နင်းစီခင်ကိုမေးပြောင်သွားမှလေငါ့ကိုမင်းကူညီပါအေးမြမေရဲ့စူမောဟောင်းအေးမြမေနဲ့မျက်နှာချင်းဆိုင်ဆုံနိုင်ဖို့သူမရှိရာအရေးထားအိမ်ဘက်ကိုကူးလာခဲ့ပါတယ်မင်္ဂလာကိစ္စနဲ့တိုင်မြင်အောင်မယ်မဟုတ်ပါလားသူရောက်သွားတော့သူမအိမ်ရှိထိုင်ကုန်းလေးမှာတယောက်တည်းထိုင်နေပြီးတော့သူမရဲ့မျက်နှာလေးကရှက်သွေးကြောင့်ရဲရဲနေနေပါတယ်။အေးမြမေဘာလို့နေရလဲ။တိုင်ပင်စရာကိစ္စတွေရှိသေးတာကိုမင်းမလာလို့ကိုလာခဲ့တာ။ထိုင်လေးကူဆုံးမအောင်အေးမြမေလည်းလာမလို့စိတ်ကူထားတာပါ။အကူကအလာစောသွားလို့ပါ။ဒါနဲ့တကယ်ပဲအကူညီမကိုလက်ထပ်ယူမှတေချာလိုက်ရင်။ဩတေချာလို့မှလက်ထပ်ဖို့ကိစ္စကိုတိုင်ပင်ရအောင်လို့အခုမင်းစီကိုလာခဲ့တာပဲလေ။သူပြောရင်နဲ့အေးမြမင်းနဲ့နီးရထိုင်ကုန်မှာဝင်ထိုင်လိုက်ပါတယ်။မနင်းစီခင်ကိုရောတကယ်မေ့နိုင်မလားယင်။ဇူမောအောင်တပြင်းရှိတစ်ချက်ကိုတေးချလိုက်မိပါတယ်။ဒီမဲ့အေးမြမင်းတကယ်က
ကိုမင်းကိုလက်ထပ်ယူတာနင်းစီခင်ကိုမေးထားခြင်းနဲ့အချက်ကြောင့်ပဲအချင်းဆိုတာကကိုကပေးတဲ့လောက်ပြန်မရတော့ဘသူ့ကိုမှကိုနှလုံးသားလွယ်လွယ်မချစ်ချင်တော့အေးမြမေအဲ့ဒါကြောင့်နောက်နောက်ကျရင်နင်းစီခင်ဆိုတဲ့အမည်နာမကိုမင်းဘက်တော်မှမပြောပါနဲ့တော့သူနဲ့ကိုရဲ့ရေးဆက်ကကုံသွားခဲ့တာကြပါပြီအခုကစပြီးမင်းနဲ့ကိုရဲ့အကြောင်းတွေကိုပဲရွေးချယ်ပြောပါလားအေးမြမေဟင်ဟုတ်အကူမကြိုက်ရင်နောက်ကူမပြောတော့ပါဘူးအေးမြမေကတိပေးပါတယ်ကျေးဇူးပဲအေးမြမေသူနဲ့အေးမြမေမင်္ဂလာကိစ္စအတွက်နှစ်ယောက်သဘောထားကိုညှိနှိုင်းကြပါတယ်သူမဘက်ကအကူသဘောတိုင်းပါပဲဆိုတော့သူ့အနေနဲ့အထွေထွေညှိနှိုင်းစရာမလိုပဲအကျဉ်းချုပ်ကျင်းပဖို့ပဲစီစဉ်လိုက်ကြတော့တယ်သူလည်းအေးမြမေနဲ့စကားတနားရီလောက်ကြောင်းထိုင်ပြောပြီးပြီမို့ထပြန်ခဲလိုက်ပါတယ်မကြခင်မိုးလဲချုပ်တော်မယ်မဟုတ်ပါလားဒီနေ့မှာတော့အေးမြမေနဲ့သူနဲ့ဖုန်ကြီးဆယ်ပါပင့်ဖိတ်ပြီးမင်္ဂလာဆွမ်းခဲ့ကြပါတယ်။လူအများကြီးမဖိတ်တော့ပါဘဲနဲ့ယင်းနေ့ခင်မင်တဲ့သူတွေနောက်ပဲဖိတ်ပြီးတော့မင်္ဂလာပွဲကိုကျင်းပခဲ့တယ်။မပြင်းစဘူးပြင်ဆင်ထားတဲ့အေးမြမေကတော့နှစ်သမီးလေးတစ်ပါးတို့လှသွေးတွေကျွဲနေတော့တာပေါ့။မောင်စိုးကြီးအေးမြမေကိုမင်းရိပ်မှာပဲခေါ်ထားလိုက်ပါ။အရေးထားအတွက်တိတ်ပြီးတော့မဲမတင်ပါနဲ့။မင်းတို့လူငယ်တွေအဆင်ပြေပြေနေကြရင်ပဲအရေးထားဝမ်းသာနေပါပြီကွ။မဟုတ်သေးပါဘူးအရေးထားရဲ့အေးမြမေကိုအရေးထားနဲ့အတူတူထားပါမယ်ဒါမှမဟုတ်လဲအရေးထားပါအေးမြမေနဲ့အတူအိမ်ကိုလာနေလဲရတာပဲလေမလောက်ပါနဲ့မောင်ဆိုးမို့ရဲ့အရေးထားရဲ့အိမ်လေးကိုတော့ပြင်မထားခဲ့ပြစေနဲ့မဟုတ်လဲအိမ်ချင်းကတောင်ပွဲမြောက်ဖက်ပဲလေအေးမြမေကိုတော့ခေါ်ထားလိုက်ပါမင်းတို့ကလင်မယားတွေဖြစ်သွားကြပြီပဲမလားအတူတူနေမှဖြစ်မှာလေဟုတ်ကဲ့ပါအရေးထားရဲ့သဘောတိုင်းပါပဲဗျာအေးမြမေကိုကျွန်တော်အိမ်မှာပဲခေါ်ထားလိုက်ပါမယ်။ဒါမဲ့တခုတော့တောင်းဆိုခြင်းနဲ့မောင်ဆိုးရေမင်းကြီးလေးဗညာအောင်နဲ့မိုးထအောင်ကိုအရေးထားရဲ့အိမ်မှာလာနေခိုင်းလိုက်ပါ။အိမ်ပေါ်တက်ကအကျယ်ကြီးပဲဆိုတော့မင်းတို့လည်းမရလဲအနေမကျအောင်လို့လေနော်မောင်ဆိုး။ဟုတ်ကဲ့ပါအရေးထားကျွန်တော်ညီနှစ်ယောက်ကိုနေခိုင်းလိုက်ပါမယ်။အရေးထားလည်းတယောက်တည်းမပြေးရအောင်လို့ဒီလိုလုပ်တာကောင်းပါတယ်ဗျာ။နောက်ဆုံးမှာတော့ညီနှစ်ယောက်ကအရေးထားရဲ့အိမ်မှာပြောင်းရွှေ့နေလိုက်ရပြီးစိုးမိုးအောင်ရဲ့အိမ်မှာတော့သူနဲ့အေးမြမေနှစ်ယောက်ပဲကြံနေခဲ့ပါတယ်။စိုးမိုးအောင်တို့ရဲ့အိမ်ကတထက်တိုက်လေးဖြစ်တာကြောင့်ညီကိုတွေတယောက်တစ်ခံဖွဲ့ထားပေမဲ့တိတ်ပြီးတော့ကြကြဝွန်းဝွန်းကြီးအခန်းမဖွဲ့နိုင်ပါဘူး။ပြောတဲ့လောက်မကြဲဝင်းနဲ့သူ့ရဲ့အခန်းလေးမှာအေးမြမေနဲ့နှစ်ယောက်တူနေရမှာဆိုတော့အနေချင်းကြံမှာတော့အားနာမိတာအမှန်ပါဒီနေ့မင်္ဂလာဆောင်တဲ့နေ့ဖြစ်တာကြောင့်ဇိုးမိုးအောင်ကဝက်ရှော့ပြင်ဆိုင်နဲ့ဆိုင်ကယ်အပူပစ္စည်းဆိုင်ကိုဒီနေ့တနေ့ပိတ်ထားလိုက်ပါတယ်။နောက်နေ့တွေလှုပ်ရှားပါလေ။ဒီနေ့ကတော့တသက်မှာတစ်ခါပဲကျင်းပရမယ်ပွဲဖြစ်တာကြောင့်နားမှာဖြစ်မယ်မဟုတ်ပါလား။အေးမြမေကိုခန်းကတော့နည်းနည်းချင်းနဲ့မင်းနေတတ်ပါမလားအေးမြမေ။ဟုတ်နေတတ်ပါတယ်အကိုအေးမြမေလည်းတထေးသမီးမှမဟုတ်တာပဲ။အကိုနဲ့အတူတူအေးတူပုံများနေနိုင်ပါတယ်အကိုမိတ်ကပ်ဖြတ်ပြီးကစားအေးမြမေရဲ့မျက်နှာလေးကပြောင်းရှင်းလေးနဲ့တမျိုးလေးလှနေပြန်ပါတယ်။သူအေးမြမေရဲ့ပါလေးကိုမနေနိုင်စွာနဲ့လှမ်းကင်ပြလိုက်တော့သူမရဲ့မျက်နှာလေးကအထိတ်တလန့်နဲ့နောက်ကိုဆုပ်သွားပါတယ်။ဘလို့ဖြစ်နေရလဲအေးမြမေ။မင်းနဲ့ကွာလင်မယားတွေဖြစ်နေပြီပဲ။ရှက်မနေပါနဲ့တော့။နော်အေးမြမေ။ဇိုးမိုးအောင်တယောက်ရှက်သွေးပြပြီးတော့ကောင်းကုန်နေတဲ့အေးမြမေရဲ့မျက်နှာလေးကိုလှမ်းဆွဲမော့ပြလိုက်ပြီးသူမရဲ့ကိုယ်လုံးလေးကိုပွေယူထားလိုက်မိပါတယ်။သူ့ရဲ့အပြုတ်မှုကြောင့်အေးမြမေရဲ့ကိုယ်လေးယုံရင်ဆန်ခတ်ဖြစ်သွားရပါတယ်။ဘာဖြစ်နေရလဲ?မင်းမယုံစမ်းပါနဲ့။မင်းကလေးဆိုတာကိုယ့်ယောက်ျားပေါ်မှာမယားဝတ်တရားနဲ့ကြည့်အောင်နေပေးရတယ်ကွာ။ကိုယ်လည်းယောက်ျားတွေကယောက်ျားပဲလေ။ချစ်ချင်တာပေါ့ကွာ။မင်းကိုယ့်အချစ်ကိုလက်ခံပေးမယ်မလား။ဟင်အေးမြမေကိုမင်းနေရလေ။သူမလက်မခံနဲ့ဇိုအတင်ကြီးပြုတ်လုတက်မဲ့ပုံစံကြောင့်သူမလည်းနှုတ်ဆက်နေုံကလွဲပြီးဘာများတက်နိုင်အောင်မလဲကိုစိုးမောင်ရဲ့ရှင်ကလည်းအချစ်နဲ့ပတ်သက်လာရင်တက်တက်လို့မစားတဲ့ကြိုင်းမဲ့အေးမြမေအခုတော့တီးလိုက်ရပါပြီဒါမဲ့လည်းအေးမြမေပြောပါတယ်ကိုရဲ့ငကိုကလေးကမှအေးမြမေရဲ့အဖြစ်ကမစွတ်ခင်ကညွတ်ချင်နေတဲ့ကစွန်ကင်းကြီးဖြစ်နေတာပေါ့တိမ်လုံးမှလည်းနှစ်ယောက်တည်းရှိနေရကြောင်းသူတို့နှစ်ယောက်တွင်လွလမွားအပြေးဝါနဲ့ပါအကိုရဲ့ရှင့်ရဲ့ချစ်တေမအေးမြမေဆိုတဲ့ကောင်မလေးကိုနင်းနေလောက်များတချစ်စစ်စစ်လေးဈာညံမထည့်ပေးနိုင်ဘူးလားယင်အခုတော့မိမယောက်ျားဆိုတဲ့တာဝန်ကျေုံအချစ်လေးနဲ့ပဲကျမကျင်းနေနေရတော့မှလားယင်
ကျမလေးအကိုရဲ့ရင်ထဲအသေးလေးကနေချစ်လာမယ့်အစ်စ်တွေကိုစောင့်ကြည့်နေပါမယ်အကိုရဲ့အေးမြမေသူ့ရဲ့အစ်စ်ကြမ်းကြမ်းအောက်မှာရွှေရင်ခုန်စွာနဲ့မျက်ရည်ဝဲနေရပါပြီဒီနေ့မှာတော့အစ်စ်စစ်အစ်စ်မန်နဲ့ကျမကိုချစ်ပေးပါနော်မောင်သူရင်းနေလို့နဲ့အတန်တကူကြောင့်လဲကြည့်လိုက်မိပါတယ်ဟင်နင်းစီခင်မင်းဘယ်တော့ကတယောက်နေရလဲမနေ့ကတည်းကရောက်နေရမောင်ဒါနဲ့မောင်မင်းမယူလိုက်ပြီဆိုတကယ်ပဲနင်းစီကိုမေးပြတော့မှာပေါ့လေဟုတ်လားမောင်နင်းစီခင်ကစိုးမိုးအောင်တို့နေအိမ်ထဲကိုဝင်ရောက်လာတာကြောင့်သူ့ဧကန်မှာနေရာထိုင်ခင်ပေးလိုက်ပါတယ်ကို့ကိုမောင်လို့မခေါ်ပါနဲ့တော့လားနင်းစီခင်မင်းမှလည်းအိမ်တော်ရှိတယ်လို့အခုကို့မှလည်းအိမ်တော်ရှိနေပြီနင်းစီခင်ဖြစ်ပြီးသမျှတွေကိုငါလည်းမေးထားလိုက်ပါပြီမင်းလည်းအရာအားလုံးကိုအတိတ်မှာထားခဲ့ပြီးတော့မေးပြလိုက်ပါတော့ပြောပြောသာဘဝခီးကိုရှေ့ဆက်ပါတော့နင်းစီခင်ဟွန်းမောင်ကမေ့ထားခိုင်းမိမယ်နင်းစီခင်ကတော့မေးလို့မရနိုင်ဘူးမောင်အခုနင်းစီမောင်ကိုမေးမရလို့အကိုကြီးနဲ့တရားဝင်ကြွားရှင်းပြီးတော့မောင်စီကိုပြတ်လာတာလေဒါမဲ့အခုနင်းစီရောက်လာတဲ့အချိန်ကျတော့မောင်ကအိမ်တော်ပြုတ်ပြီးနေပြီအခုနင်းစီဘလို့ရှေ့ဆက်ရတော့မှလဲဟမ်ပြောပါဦးမောင်ရဲ့နင်းစီခင်ကသူ့ရဲ့လက်မောင်းကိုဖတ်တွယ်လှုံ့ယမ်းပြီးပြောဆိုနေရကြောင်းသူမရဲ့လက်ကလေးကိုဖမ်းဆုပ်လိုက်ပြီးဖြေလွှတ်လိုက်ပါတယ်ခုချိန်မှာဒီစကားတွေလာပြောနေလို့ဘာတိတ်ပဲရှိတော့မှလဲနေစီခင်ကို့ကိုထားရခဲ့တာမင်းပါအခုမှမျက်ရည်ကန်ထိုးပြီးတော့ကို့စီကိုပြန်လာလို့လဲဘာမှပြောင်းလဲသွားမှာမဟုတ်တော့ဘူးမင်းရဲ့ယောက်ျားကိုပြန်ပေါင်းလိုက်ပါသူခမမင်းကိုဘယ်လောက်ထိချစ်တယ်လဲဆိုတာမင်းမပြောနဲ့ကို့တောင်သိနေပြီလေအဲ့ဒါကြောင့်မင်းရောကို့ရောตายရတဲ့ဘဝခေးလောက်ကိုကို့စီရှောက်လန်းကြတာပေါ့နေစီခင်နင်းစီခင်ကစိုးမိုးအောင်ရဲ့မျက်နှာကိုကြောက်လန့်တကြားမောကြည့်လိုက်ပါတယ်။ငါဘတော်မှအကိုကြီးကိုပြန်မပေါ့ဘူး။ငါနေ့ကိုပဲစောင့်နေမယ်စိုးမိုးဟာ။နင်းစီခင်မျက်နှာကမျက်ရည်တွေယိုစီးကျနာပြီးသူ့ရဲ့အနားကနေပြေးထွက်သွားပါတယ်။ဩတဲခတ်ပါလားနင်းစီခင်ရဲ့အိမ်တော်တခုတီးဆောက်တယ်ဆိုတာကလေးကစားစရာအလုံးမဟုတ်ဘူး။မယူခင်ရနဲ့ချစ်နိုင်ဖို့စဉ်းစားရတယ်။အခုယူပြီးပြန်တော့လေအိမ်တော်တည်မြဲဖို့ကြိုးစားရတယ်။ဒါမှစိတ်အေးချမ်းသာရတဲ့ဘဝကိုတည်ဆောက်နိုင်မှာနှင်းစီခင်။အခုကလည်းအေးမြမေကိုချစ်နိုင်တဲ့အလားအလာရှိလို့ရွေးချယ်ပြီးတော့အိမ်တော်ပြုလိုက်တာပါ။ရှေ့ဆက်ငါတို့နှစ်ယောက်အိမ်တော်တစ်ခုခိုင်မြဲဖို့အတွက်အလေးထားရတော့မယ်။မင်းရဲ့ဆုံးဖြတ်ချက်တွေမှန်ကန်ပါစေနှင်းစီခင်ဟေ။အကိုခုနကလာသွားတာအမနှင်းစီခင်လားယင်။မင်းမြင်လိုက်တာလားအေးမြမေ။ဟုတ်အေးမြမေအကိုတို့နှစ်ယောက်စကားပြောနေတာအနောက်ရှက်ဖြစ်မှာဆိုလို့အိမ်ထဲဝင်ပြီးတော့ပြန်ထွက်သွားတာပါအကိုမင်းခုအကိုကိုတဝင်တူနေရတော့မဟုတ်ပါဘူးတော့အေးမြမေအေးမြမေကအကိုဘုံတဝင်တူလို့မရဘူးလားယင်သူ့ကိုမျက်နှာလေးစူးပုတ်ပြီးပြောနေတဲ့အေးမြမေကိုသူ့လက်ကလေးကနေဆွဲပြီးသူ့ရဲ့အနားမှာထိုင်ခိုင်းလိုက်ပါတယ်တဝင်တူလို့ရပါတယ်ဒါမဲ့မင်းအကိုကိုနေရာတကာတိုင်းတော့တဝင်မတူပါနဲ့အကိုကမင်းအတွက်ယောက်ျားကောင်းတယောက်ပြီးတော့လို့နေပေးမှမို့မင်းကိုအတွက်နဲ့စိတ်ညစ်ခံစရာမဲတင်းစရာမလိုပါဘူးဟုတ်ပြီလားအေးမြမေစိုးမိုးအောင်အေးမြမေရဲ့ကိုလုံးလှလှလေးကိုထွေးဖက်ပြီးမျက်နှာလေးကိုနမ်းရှိုက်လိုက်ပါတယ်သူမရဲ့ချစ်စရာမျက်နှာလေးကသူ့ရဲ့စိတ်ကိုအေးမြသွားစေတာအမှန်ပါသူနှလုံးသားမပါပဲရွေးချယ်ခဲ့တဲ့ဇနီးတယောက်ကသူ့အတွက်ခံစားမှုနှစ်လုံးမှုရှိနေတဲ့မိန်းကလေးတယောက်ဖြစ်နေတာတော့သူမငင်းနိုင်ပါဘူးလေအေးမြမေဘာပဲဖြစ်ဖြစ်ကိုမင်းကိုမေတ္တာစင်နဲ့ချစ်နေသလားဆိုတာမစမ်းစစ်ချင်ပါဘူးဒါမဲ့ကိုမင်းကိုမုန်းမနေတာတော့အသေးချာပါပဲလူရင်းကတော့ကွာငါမင်းကိုချစ်မယ်ဆိုလဲချစ်နေနိုင်ပါတယ်မင်းကလေးရဲ့ဒီနေ့မနက်ထမင်းကျန်းနေအများကြီးကျန်နေရကြောင်းအေးမြမေလည်းထမင်းအစ်စ်ထမင်းချက်တော့ပဲထမင်းကြော်ပြီးအမဲချောက်ဖို့စီစံကအချင်းတုပ်လေးနဲ့မနက်စာနေ့လယ်စာပြီးစီသွားဖို့စီစဉ်လိုက်ရပါတယ်သူမတို့အရေးထားအတွက်ထမင်းဟင်အတူစားဖို့ပူချက်ပေမဲ့အရေးကသူကြိုက်တာကိုချက်စားကျင်နေစရာကြောင့်သူမအကိုတို့ညီကိုနဲ့သူမအတွက်လေးယောက်စာပဲချက်ရပါတယ်အခုသူမလက်ထဲမှာအကိုဟင်းချက်စရာပေးထားတဲ့တရားအပိုငွေတွေကိုသူမစုဆောင်းထားမိပါတယ်ဖိုးဖိုးဖန်ဖန်ရတဲ့အခါကျအကိုဝမ်းသာသွားစေဖို့သူမထုတ်ပေးမယ်လေအခုတော့သူမဘာသာပဲဆက်စုလိုက်ပါအောင်မယ်အင်းမြမေဒီနေ့ဘာချက်မယ်စိတ်ကူးလေစိုးမိုးအောင်ကအိတ်ခမ်းထဲကထွက်လာပြီးမေးလိုက်ပါတယ်။ထမင်းကျန်းနေအများကြီးကျန်နေသေးလို့ကြော်စားကြရအောင်လေအကိုစားနိုင်ရလား
ညနေစားစားမှာထမင်းပူပူလေးချက်စားကြတာပေါ့ရတယ်ဖြစ်တယ်အင်းညမေအကူကဘလို့ဖြစ်ဖြစ်စားတတ်ပါတယ်အရာထားတာတောင်မှချော်မောလွန်းနေတဲ့အကူစိုးမိုးအောင်ကအစင်းမှမကအချင်းနဲ့ပါပြည့်စုံတဲ့ယောက်ျားကောင်းယောက်ျားမြတ်တယောက်ပဲဖြစ်ပါတယ်သူမကိုချစ်ပါတယ်လို့ဖွင့်ဟခြင်းမရှိပေမဲ့သူ့ရဲ့အပြုမူတွေကဂျင်နာနူးညံ့တဲ့အကြီးမြတ်ဝန်အတီးတွေ့နေတဲ့ဆိုတာကိုသူမခံစားလို့ရနေပါတယ်ဆိုင်ကယ်ပြင်ရဖာရတဲ့အလို့ကြောင့်အကိုရဲ့မျက်နှာမှာစက်စီတွေပေးချန်နေပေမဲ့ချောမမှုကိုမဖုံးနိုင်နဲ့အကိုရဲ့မျက်နှာကိုအေးမြမေတယူတရနဲ့မျက်နှာတစ်ပေးချလိုက်တာအကိုရဲ့ဒါမဲ့လေအကိုဘက်ကအေးမြမေရဲ့အကိုအရန်ချစ်တာပဲဆိုတော့ချစ်စကားကိုမကြားရသေးတော့အေးမြမေဘဝကအကိုဘက်ကတစ်ဖက်သက်အချစ်တွေကိုပဲလက်ခံနေရပေမဲ့ကျမဘက်ကကြတော့အကိုကပဲအယူဘက်ကဖြစ်နေတယ်နော်ဆောင်နေပါမယ်အေးမြမေအကိုဖွင့်ဟာပြောဆိုလာမယ့်အချိန်ထိဆောင်နေပါမယ်တမကတော့ရှေ့ကိုချစ်နေမိပြီကိုစိုးမောင်ရဲ့အကိုကဆိုင်ကယ်ပြင်ဆိုင်နဲ့အယောင်ဆိုင်ဘက်ကိုထွက်သွားပြီးမို့သူမလှုပ်ရှားရှိတာဆက်လုံနေလိုက်ပါတယ်နေချိန်ကလည်းတော်တော်ပူပြင်းလာကြောင်းချက်ပြုတ်ပြီးတော့သူမရေချိုးစိတ်ကိုဇင်းလာခင်လိုက်တယ်အခုတော့အလောက်ကအမြင်မပြတ်သေးဘူးမဟုတ်ပါလားအေးမြမေရေချိုးလားဟုတ်ကိုစောစောပဲရေချိုးဆက်လိုက်တော့မယ်အင်းမြမေပူဝိုင်းနေလို့လေဟာဒါဆိုအကိုပါရေချိုးလိုက်မယ်ရေရတအားထုတ်ပြီးတော့ရေစည်းတန်နေတာမင်းတယောက်တည်းရေချိုးစင်တာအကိုစိတ်မချဘူးခဏဆောင်အကိုကပြောပြီးတော့အိတ်ခန်းထဲကိုဝင်သွားကရေလဲပစိုးယူပြီးအပေါ်ပိုင်းကိုပလာနဲ့ထွက်လာခဲ့ပါတယ်အိမ်နောက်အကိုနဲ့အတူဆိုင်ကယ်လေးစီးပြီးတော့ရေချိုးစိတ်ဆင်းလာခင်းလိုက်တယ်ရေရတအားတိုးနေရကြောင်းကဘာပြူကြပြီးတော့ရေရမဲနောက်နေတယ်တော်ဝေါ်နဲ့စီးစင်းနေတဲ့မြေကြီးကပန်းနာတဲ့တယောက်အသက်ရှူမောနေတဲ့အသွင်ရဲပါဖြတ်တန်းခုံမောင်းသွားတဲ့စက်တက်လင်းငယ်လေးတွေရဲ့ကြပြကြရတစွထုခုံမောင်းမှုကြောင့်မြေကြီးကမဲနေဆိုးထားတဲ့အလားအယောင်နောက်သွားတက်တာအမှန်ပါသူအေးမြမေရဲ့လက်ကလေးကိုလှမ်းဆွဲလိုက်ပြီးသူမကိုကလေးလေးတယောက်လိုမျိုးခါးကနေပွေ့ကြည့်ပြီးတော့ရေတူစိမ့်နေလိုက်ပါတယ်အခုချိန်ကလူလဲရှင်းနေတယ်မဟုတ်ပါလားအေးမြမေမင်းကတကယ်ပဲလှတာပဲနော်မင်းကလေးဘာလို့လာပြောနေရလဲအင်းမြမင်းနဲ့အကူကသစိမ့်နေမှာမဟုတ်တော့တာပဲဟာ哦ဟုတ်ပါတယ်လေဒါမဲ့လှနေတော့မနေနိုင်လို့ဖွင့်ပြောရတာပေါ့မင်းကလေးရဲ့စုံမောင်ကပြောပြီးသူမရဲ့ကိုလေးကိုရေထဲမှာငုပ်စေပြီးတော့ပါလေးကိုဖဏန်လိုက်ပါတယ်အင်းမြမင်းကတော့အကူရဲ့အချစ်တွေကိုကလေးလေးတယောက်လိုအချစ်ခံနေုံကလွဲပြီးဘာများတက်နိုင်အောင်မလဲသူမမှတ်မိနေပါသေးတယ်။သူမရေထဲမျောပန်သွားစဉ်ကသူမရဲ့အဝတ်မဲ့နေတဲ့ခါလေးကိုအကိုလှမ်းဆွဲလိုက်စဉ်အခါတော့ကသူမဘသူဘယ်ဝါမှမသိရပါပဲနဲ့ရင်းနေတုန်နေခဲ့ရတာလေ။အကိုမန်းသိလိုက်ရတဲ့အခိုက်မှာတော့အေးမြမေလေအသေးဆိုင်နဲ့ဘလို့ကပြောင်းဆန်သွားမှမသိအောင်ကိုပြောပြီးတော့ရင်ခုန်သွားခဲ့တာအခုချိန်ထိပဲဆိုပါတော့ကိုရဲ့။မောင်မောင်ခုအိမ်မှာလားနင်းစီမောင်နဲ့တွေ့ပြီးတော့စကားတွေပြောချင်တယ်ဟုတ်တယ်နင်းစီကိုအိမ်မှာဒါမဲ့မင်းတွေ့ကျင်နေဆိုရင်အိမ်ကိုလာခဲလိုက်ပါရိုးရိုးတတတငယ်ချင်းနေအနေနဲ့ကိုလိုစကားပြောကြတာပေါ့အေးပါအခုတော့လေမောင်ကဒီစကားကိုပြောပြီပေါ့နော်သူနင်းစီခင်ရဲ့စကားအတွက်နှုတ်ဆက်နေလိုက်မိတယ်သူဘာမှစကားတုံးမပြန်မဲ့ဖုန်းချလိုက်ပါတယ်မကြပါဘူးနင်းစီခင်တယောက်အပြိုလေးရှုံအောင်လှလှပပဝင်စားပြီးတော့အိမ်ထဲကိုဝင်လာခဲ့ပါတယ်ဩအမနင်းစီခင်လားအော်ညီမလေးကအင်းမြမေလားအရန်ချစ်စရာကောင်းနေတော့ညီမလေးအမအောင်မမိပါအောင်အမရဲ့အင်းမြမေအိမ်ထဲဝင်လာတဲ့မန်နင်းစီခင်ကိုထိတ်တိုင်တွေ့လို့နှုတ်ဆက်လိုက်ရခြင်းဖြစ်ပါတယ်တကယ်ဆိုရင်သူမကိုမျက်မြင်တွေ့လိုက်ရရင်သူမရဲ့ရှင်ထဲမှာအသေးတဲ့နာကျင်ခံစားရတာတော့အမတိလျော်သလားအမရဲ့အမအခုရဲ့အချစ်ဦးဆိုတဲ့အသိစိတ်ကြောင့်သာအမကိုကိုချင်းစားပြီးတော့အေးမြမေမတိလိုက်မတိပါတာနေပေးနေတာပါတကယ်အေးမြမေလေအမရဲ့မျက်နှာကိုမတွေ့ခြင်းမမြင်ခြင်းမိတာအေးမြမေရဲ့အဆိုးမဟုတ်ပါဘူးဟဲ့ညီမလေးစိုးမောင်နဲ့အမစကားခဏပြောချင်တယ်ဖြစ်တယ်မလားယင်ဟုတ်ပြောပါမသူမလည်းအကိုနဲ့မန်းနှင်းစီခင်ရဲ့ခက်လန့်လန့်မှသွားပြီးတော့တိတ်နေလိုက်ပါတယ်ရှင်နေရနာကျင်ခြင်းဆိုတဲ့ခံစားချက်တရားဒစိမ့်စိမ့်နဲ့ယူစိမ့်နေရပါပြီအော်နင်းစီခင်လာလေနင်းစီအေးမြမေစီမှာခွင်တောင်းခဲ့တယ်နော်မောင်နဲ့စကားပြောဖို့အတွက်လေ
ခွင်တောင်းစရာမလိုနေစီခင်မင်းနဲ့ကွာမဟုတ်တာဘာမှမလုပ်တဲ့အတွက်ဒီတိုင်ကိုစီအလေလာလဲဖြစ်ပါတယ်မောင်တကယ်ကိုစိန်ကားသွားပြီနော်အချစ်ဆိုတာချစ်တဲ့မချစ်တဲ့ဆိုတဲ့အတိုင်းတာရှိတယ်နေစီခင်ကိုအရင်တော့ကမင်းကိုအသေးကျွမ်းလို့မတက်ချစ်ခဲ့ပါတယ်ဒါမဲ့ကမ္မပိုင်လင်းယောက်ချားရှိသွားတယ်မင်းကိုကို့အနေနဲ့စစ်ချစ်ဆက်လွမ်းနေလို့မဖြစ်တော့တဲ့အတွက်ငါမင်းကိုမေးထားခဲ့လိုက်တာကြားပါပြီအခုငါအေးမြမေကိုချစ်နိုင်ဖို့အတွက်စူးစမ်းနေတယ်ဟင်ဒါဆိုမောင်ကအေးမြမေကိုအခုချိန်ထိမချစ်သေးဘူးပေါ့ဟုတ်လားမောင်နင်းစီခင်လက်လေးနှစ်ဖက်ကသူ့ရဲ့လက်မောင်းနှစ်ဖက်ကိုလှုပ်ရမ်းပြီးမင်းနေပါတယ်ချစ်တာမချစ်တာထက်ကိုနဲ့သူကအခုချိန်မှာလင်မယားအရာမြောက်နေကြပြီနင်းစီခင်အဲ့ဒါကြောင့်မင်းနဲ့မင်းဘဝနဲ့မင်းနေပါတော့ကိုလည်းအခုကိုဘဝနဲ့ကိုပြောနေပါပြီသူနင်းစီခင်ရဲ့လက်ကလေးနှစ်ဖက်ကိုဖြုတ်ချလိုက်ပါတယ်ဒီလိုမဖြစ်ရဘူးနင်းစီခင်ကတတိအဖိုးကြီးကိုကွာရှင်းပြီးတော့တောင်းမောင်နဲ့လက်တွဲဖို့အရင်ဆုံးခဲ့သေးတာလေမောင်လည်းအေးမြမေကိုဆွတ်လို့ဖို့တတိမရှိဘူးလားအေးမောင်အတိတ်ပဲမရှိတဲ့ဇကားတွေကိုပြောမနေပါနဲ့နင်းစီခင်လူတွေနေတဲ့ပတ်ဝန်းကျင်မှာလူစင်ဝတ်တဲ့အညီနေမှာလူတွေရဲ့အပြောဆိုတာနဲ့လွတ်နိုင်မှာလေအဲ့ဒါကြောင့်မင်းရဲ့စိတ်ကိုရှော့လိုက်ပါတော့နင်းစီခင်ဟွန်းသမားပဲတော့မှမောင်ကိုဆွလို့မပေးနိုင်ဘူးဘသူတွေဘာတွေပဲပြောကြပြောကြဒါနင်းစီခင်ရဲ့လွတ်လပ်ခွင့်ပဲမအောင်နင်းစီခင်ကပြောပြီးတော့စိုးမိုးအောင်ရဲ့ပါနှစ်ဖက်ကိုခက်ကြက်ကြက်နမ်းရှိုက်လိုက်ပါတယ်စိုးမိုးအောင်လည်းမထင်မထားတဲ့သူမရဲ့အပြုတ်မှုတွေကြောင့်မျက်လုံးအပြူသာဖြစ်သွားရတယ်သူအံ့ဩမင်းသက်စွာဖြစ်နေခိုက်မလုံမလဲနဲ့မိဖို့ကံပတ်စီကိုလှမ်းကြည့်ပြီးတော့အေးမြမရဲ့ပါဇက်အဟောင်းသားပုံစံလေးကိုလမ်းမြင်လိုက်ရပါတယ်အေးမြမေတယောက်သူနဲ့နင်းစီရဲ့အဖြစ်ကိုဘလို့အတွေးတွေနဲ့မြင်တွေ့သက်မှတ်သွားပြီလဲဆိုတော့စိုးမိုးအောင်တယောက်ငွေခွဲထည့်တော့ပါဘူးနင်းစီခင်ကသူ့ရဲ့ပါနှစ်ဖက်ကိုနမ်းရှိုက်ပြီးထွက်ပြေးသွားပါပြီသူမှာတော့အေးမြမေရဲ့အံ့ဩတုန်လှုပ်နေတဲ့မျက်နှာလေးနဲ့ပဲရင်ဆိုင်တွေးလိုက်ရတယ်သူအေးမြမေရှိရာမိဖို့ကြောင့်ဘက်ကိုဝင်သွားတော့သူမတဖက်လိုက်ပြီးငိုရှိုက်နေလေရဲ့အေးမြမေခုနကကိစ္စကိုအထင်မလွဲပါနဲ့အဲ့ဒါသူ့ဘက်ကစားတာပါအကိုဘက်ကသူ့ပုံမင်းနဲ့ယူပေးပါပြီဆိုကြတဲ့ဟာစိတ်နဲ့တောင်မပြင်းမပါဘူးတောင်တော့ယုံပေးပါအေးမြမေသူမရဲ့ကိုလုံးလေးကိုဆွဲလန်းလိုက်ပြီးမျက်နှချင်းဆိုင်ဆောင်အောင်လို့ရက်တန့်စေလိုက်တယ်အဲ့နောက်တော့ငိုရှိုက်နေတဲ့သူမရဲ့မျက်နှာလေးကိုလက်နဲ့ဆွဲပေးလိုက်ပါတယ်သူမမျက်ရည်ကြောင့်ငိုရှိုက်နေုံကလွဲပြီးထွေထွေထူးထူးစကားပြောဆိုခြင်းမရှိပါဘူးအေးမြမေကိုပြောတဲ့စကားကိုမင်းမယုံနာလားယကို့အဖြစ်ပေးစမ်းပါမင်းဒီလိုငိုနေတော့ကို့စိတ်မချမ်းသာဘူးကို့ကိုတခုခုတော့အဖြစ်ပေးစမ်းမအောင်ကွာအေးမြမေအေးမြမေအခုကိုယုံပါတယ်မယုံတာကျမရဲ့ကံကြမ္မာဟုတ်ပါအကိုကျမလေကံကြမ္မာရာကျမနဲ့အကိုတယောက်နဲ့တယောက်ဝေးကွာအောင်လို့ကွဲကွာသွားအောင်လုပ်မအောင်အရင်ကြောက်တယ်ရှေ့ဆက်ဒါမျိုးအဖြစ်တွေကိုမြင်တွေ့ပါအများလိုက်တော့အေးမြမေရင်ကွင်းတော့ကြာပြီးတော့တည်သွားမှအမှန်ပဲမအောင်ဟေးမင်းဘာကြီးရှောက်ပြောနေရလဲမင်းကိုမင်းမဖြစ်နေမှာတော့မင်းနဲ့ကိုကဝေးကွာသွားစရာအကြောင်းမရှိဘူးလေရင်ကွဲနာကြားစရာကိစ္စလည်းဖြစ်လာစရာအကြောင်းမရှိဘူးရှေ့လျှောက်လည်းနင်းစီခင်နဲ့အတက်နိုင်ဆုံးစကားမပြောမရအောင်လို့အကိုစင်ကြင်မမယ်အင်းမြမေအကိုကိုမယုံကြည်ပေးနိုင်မလားယင်ပြောပါဦးမင်းကလေးရဲ့ဆိုမအောင်သူ့ကိုတွေးကြည့်နေတဲ့အင်းမြမေကိုရင်ကွဲနဲ့ဆွဲယူပြီးတော့ဖတ်ထားမိလိုက်ပါတယ်ကိုနှလုံးသားတကားတွေကိုဘသူ့ကိုမှထမချစ်မြောင်လို့အကိုပိတ်ထားခဲ့ရပါမင်းကလေးရဲ့ဒါမဲ့အခုတော့မင်းဟာဒီတကားတွေကိုဖွင့်ဟရိုက်ချိုးဖို့တည်းကြံ့ရွယ်နေပြီလေအကိုဆက်ပြီးတော့ကိုယ့်ရဲ့အချစ်တွေကိုတော်ဝက်ထိန်းထားနိုင်စွာမရှိတော့ဘူးကိုမင်းကိုရင်ထဲအသေးလေးကနေနစ်နစ်နဲနဲနဲချစ်နေမိပြီမင်းကလေးရဲ့အကိုမင်းကိုအရန်ချစ်မိနေပြီဆိုရင်မင်းအကိုရဲ့အချစ်တွေကိုယုံကြည်ပေးမှလားအေးမြမေအေးမြမေရဲ့မျက်နှာလေးကကိုရှိုက်နေရနဲ့ဝမ်းသာပျော်ရွှင်သွားတဲ့အဖြစ်ကလေးကိုကူးပြောင်းသွားပါတယ်။အဲ့နောက်တော့မျက်လုံးပြူလေးနဲ့သူ့ကိုစိုက်ကြည့်နေတယ်။သူလည်းမောကြည့်နေတဲ့သူမရဲ့ခေါင်းလေးကိုရင်ဘတ်စီကိုပြန်ကတ်ထားလိုက်ပါတယ်။အခုကိုချစ်တယ်မလားယင်အချစ်။မသိဘူး။ကျမသိတာတော့အခုပျော်နေရပဲသိတယ်အကို။ဖြစ်ရမယ်လေ။ဒါမင်းနဲ့အကိုကိုချစ်နေခဲ့တာပဲ။အကိုအယမ်းပျော်တယ်အေးမြမီ။မင်းကိုအခုချစ်တဲ့အကြောင်းကိုခွေရလာရလို့လေသူမရဲ့စံနယ်လေးတွေကိုအတာနန်းဆိုင်နေမိပါတယ်တခါတခါ
အချစ်ကအတိတွေ့တဲ့ရှင်နေရချစ်နေရတာကဂျင်းနဲ့စရာဂျင်းနူးပျော်ရွှင်စရာကောင်းတယ်လေသူမရဲ့စံကေတာလေးတွေကိုကင်တွယ်ပြီးတော့နန်းဆိုင်နေမိပါတယ်အထင်အမြင်လွဲမမှုကြောင့်ပျော်ရွှင်ရင်ခုန်နေမှုတွေကဘာနဲ့မှမလဲနိုင်အောင်ဂျင်းနဲ့နေရတာပါအင်းမြမေကိုအရေးထားပြောစရာရှိနေတယ်ငါကတော့သူတို့တွေကချစ်သူတွေဖြစ်ခဲ့ကြတယ်ဆိုပြီးအေးထားအသာကြည့်နေလိုက်တာအခုတော့အေးထားကြည့်မနေနိုင်တော့ဘူးအင်းညမေနှင်းစီခင်အိမ်ပေါ်ထိတက်ခဲနေတာတော့အေးထားမကြိုက်ဘူးနော်အခုရွာထဲမှာပြောနေကြပြီနှင်းစီခင်နဲ့မောင်စိုးနဲ့ပြန်ဆက်နေကြပြီဆိုပြီးတော့လေမဟုတ်ပါဘူးအေးထားရဲ့ဒါတွေကလူတွေရဲ့အထင်နဲ့အမြင်ပြောနေကြတာပါမနှင်းစီခင်အိမ်လဲလာတိုင်းကျမရှိနေပါတယ်နောက်ပြီးတော့အကိုဘက်ကဆက်ဆံရရလေလိုရာထက်မပိုးပါဘူးဒါကိုအေးမြမေအတိဆုံးမှာအေးထားရဲ့အေးပါအေးထားမောင်စိုးရဲ့ဇာတိတော်ကိုယုံကြည်ပြီးသားပါမယုံတာကတော့နှင်းစီခင်ရဲ့ဇာတိတော်ကိုလေ तू ကမောင်စိုးကိုယူဖို့အတွက်သူ့ယောက်ျားကိုကြွားရှင်းပြီးတော့လာလာတဲ့လေရွာထဲမှာဒီစကားတွေပဲနှံ့နေတယ်အေးမြမေရဲ့ तू မအေးထားကိုကြည့်ပြီးတက်ပြင်းချလိုက်မိပါတယ်အခုအေးမြမေလေအကွာချစ်ပါတယ်လို့ဖွင့်ရလိုက်လို့ပြောနေတဲ့အေးထားရဲ့ဒါမဲ့ဘာကြောင့်များဒီအပြော်တွေကကြကြမမြဲချင်တာပါလဲအခုအင်းမြမေရင်နာရပြန်ပြီစိုးရင်ပူပန်နေရပြန်ပါပြီဘာကြောင့်များအချစ်တရားအင်းမြမေအတွက်ခါသက်နေရတာလဲတော့မသိတော့ပါဘူးအရေးထားရဲ့မနှင်းစီခင်ဘာတွေပဲပြောပြောအတိကအကိုတယောက်ပါပဲအရေးထားရဲ့အင်းမြမေတို့ထမင်းစားဝိုင်းတွေကအရေးထားပါပါဝင်နေတာကြောင့်လူစုံတက်စုံနေမှုစားကောင်းနေပြန်ပါတယ်တီးဆုံအချင်းရေငရုတ်တီးစိမ့်ကိုစက်သွင်ပြူနဲ့ရောထားပြီးစီစိမ့်ထားပါတယ်စိတ်ကလေးစားချက်နဲ့ပဲရီပွားကြုံမို့စားကောင်းနေကြတာပါအေးမြမရနဲ့ဟင်းချက်တော်တဲ့သူဆိုတော့ပိုကောင်းသွားတာပေါ့အဲ့ဒီအချိန်မှာပဲအေးမြမစီကပြုတ်တက်တန်ပေါ်ထွက်လာတာမို့ဟဲ့အေးမြမဘလို့ဖြစ်နေရလဲဒီမှာထမင်းစားနေကြတာကိုအေးထားအေးမြမကိုအောင်းကောင်းလိုက်ပေမဲ့သူမမှာတော့အော့အန်ကျင်တဲ့စိတ်ကပြောင်းမသွားတာကြောင့်အိမ်ပြင်ဘက်ထွက်ပြီးတော်တန်ဖြစ်နေရပါတယ်သူမနောက်ကအကိုစိုးမအောင်ကစိုးရင်တကြီးနဲ့ထမင်းစားရက်ပြီးလိုင်းလာခဲ့ပါတယ်အေးထားလဲနောက်ကနေကပ်ပါလာပြန်ပါတယ်အေးမြမေမင်းရိုးမှရိုးရလားမင်းမှာကိုဝင်ရှိနေရလားအေးမြမေမောင်စိုးမရေအေးမြမေမှာကိုဝင်ရှိနေပြီဒါကိုဝင်ရှိနေတဲ့လက္ခဏာပဲဟာအေးထားတကယ်ပြောနေရလားဒါဆိုရင်တော့ကျွန်တော်အရန်ပြောတာပဲအေးထားရဲ့သူနဲ့အေးထားရဲ့စကားကြောင့်အေးမြမေမှာတော့ပြောရမလို့လို့ငိုရမလို့လို့မျက်နှာလေးဖြစ်သွားရပါတယ်ကဲပါအေးထားကတော့ထမင်းစားလို့ဝါပြီမို့ပြန်တော့မယ်နော်အေးမြမေညီလေးစီကန်းလေးသွားပြီးတော့ဘိုင်လီပြလိုက်ပါအောင်ကဲကဲအေးထားပြန်ပြီနော်ဇုံမောအောင်ထမင်းစားနေတဲ့အေးမြမေရဲ့လက်ကလေးကိုသူ့လက်နဲ့အတူရောဆေးလိုက်ပြီးတော့သူ့မကိုအိတ်ခမ်းစီကိုခေါ်လာခဲ့ပါတယ်ညီလက်နဲ့ညီငယ်ကတော့ထမင်းစားလို့ကောင်းနေကြတော့မှအေးမြမေကျေးဇူးပါနော်ကို့အတွက်ချစ်စရာကောင်းတဲ့ကလေးလေးမွေးပေးပါအဲ့ဒါအတွက်လည်းအေးမြမေကိုအကူဟာပို့ပြီးတော့ကျေးဇူးတင်နေဦးမှာပါအေးမြမေလေကိုဝင်ဆောင်ရမှာကိုရှက်တယ်ကြောက်လေကြောက်တယ်အကူဒီကိစ္စရှက်စရာကြောက်စရာမဟုတ်ပါဘူးအေးမြမေရဲ့ဒါလူပောင်လောကမှာကြုံတွေ့ရမြင်ဖြစ်တဲ့သဘာဝတရားကြီးတွေအကိုကလေးလေး၃ယောက်လောက်ပိုင်ဆိုင်ခြင်းနဲ့၃ယောက်လောက်တိမင်းမွေးပေးနိုင်ပါတယ်နော်နော်ချစ်လေးဟာဘာဒီလာပြောနေပါလဲအကိုကလည်းအခုတယောက်နဲ့တည်းကိုအေးမြမေရှက်လာပြီဟိုအေးမြမေလည်းရှက်ရရဲ့မျက်နှာလေးနဲ့အကိုရဲ့ရင်ဘတ်ကြီးကိုမနာအောင်ထူရိုက်လိုက်နေတော့အကိုကသူမရဲ့လက်လေးကိုလှမ်းဆွဲပြီးရင်ဘတ်မှာကတ်ထားလိုက်ပါတယ်အဲ့နောက်တော့သူမရဲ့မျက်နှာလေးကိုညင်သာနူးညံ့စွာနဲ့နမ်းရှိုက်နေတာမရေမတွက်နိုင်အောင်ပါပဲအေးမြမေရှင်ခုံလွန်နေကြတာလေအခုရဲ့ဒီနူးညံ့တဲ့အနမ်းမိုးတွေကြောင့်ဆိုတာတော့အခုသိဖို့ကောင်းပါတယ်ကိုစုံမအောင်ရဲ့စုံမအောင်တယောက်မိဘတွေလက်ထက်ကလေးကကျင်းကားခဲ့တဲ့အကျွေးတွေလည်းကြည့်အောင်ဆက်ပေးပါပြီအခုချိန်မှာသူ့အတွက်ရှင်သွေးလေးအတွက်ပဲငွေစုဆောင်ရတော့မယ်သူ့ဆိုင်ကဝက်ရှော့အလုပ်ကလည်းမဝင်ပါဘူးဆိုရင်တနေ့ကိုငွေ8000လောက်အနည်းဆုံးဝင်တယ်လေအပူပစ္စည်းအယောင်ဆိုင်ရောဆိုရင်ဝင်ငွေစုစုပေါင်းက1000ကျော်အောက်ထည့်ဝင်တော့တနေ့တနေ့9000အနည်းဆုံးစုမိပါတယ်အကိုဒါအင်းမြမေအကိုချက်ပြုတ်ဖို့ပေးထားတဲ့ငွေတွေကပိုလို့စုထားတာလေတသိန်းခွဲရှိနေပါပြီအ
aku arau juta lain no. Balu suni ada emia mie, dah mendo aku apa pelai dali, purau kuba dah awis apa nya awis coba, ayah ni le asyik kabiru masukane emia mie. Asyik macam awu aku ye, lelu masih awu, si kian dah jah cepu kelu, mui pura ba, dana aku nasi ke, nasi thay macam ni lah, aku ti lah ye. Berong ane macam si dale, aku le mati apa lah. Nalau ane lah le aku, asyik ha, jual ni aja lah. Tu le tapian aku cek cara ni bale. Nasi ke, bapak lu, demiu bi demiu le sahaja ni aja lah. Mee bayo kama masih, dah dah mii sura, aku mee jangan aku kau kau ti deh no. Mee ngau sunu lai bale lah nasi ke, ngau asyik tak kira mee le, aku mama pilih nai noma, ngau kete piani raro, memba kalau nabi nizi ke? Aku, menizi ke ngu tuami lay panai, tu kamya amine ma neyau tesi rasro, angin ma bo. Tu mesti nai mau emya me, me tu tuane, tabora cip piani rau, kau mencai puno? Emya me ha, tabora cip piani mau bau, makau dalu luna me bu piora ba, aku mencai busui, emya me nau dekam piora bau. Emia minat kerja macam jual apa? Khususnya awak nani, tu malay tato kenai bare, tu malay jenis mana, wanai jengah be jisu ni piane, senai mesui, aku cima, aku nai memilih kaya mabe, tu malay bau cimare, tu malaku sekau cini mana, tegale sekau ni apa beli? Hei, mau, tegale nasi siulah apa? Hala mau? Emia mia. Mereka tua mila balu pion itu, kau tuan angkera. Oh, kau orang aro, lama macam musuh baru, hau lama. Mau ha, ini aku mau ayam cinta beno. Mau ni zaman ni, terkait nyakai cai, mau alu zaman aku cipi mana ye? Macam ni nari, macam mana lor ni sih ke? Kau mesti ubah lajana, acau tanir eh, mien sekali acau melajana be. Mien mah bayo kama masih usrau, kau tiri no. Ngengaya masih le yoga, cireti yoga masih apa ulu, betulah amak kanai lu le mau ye. Tegaya, emnya mema kumin sih ni babi lu jalan gaya, ni si mila tu apa? Pernah ini, emnya mema tipe ne, mau ne cuma titi le cica ya ulu, normal. Agua, mema lu mau mah dariu, jadi ni ada le ni si ke, mema si ne kanau payah ini ne soi, aku bawa ramah pernah ini. Nampak wasoi no, pikang pinai malam ini. Daya tisang sura sekarang, main nale lah. Tisang daya sura sekarang di bawah yo, main nale lah. Tisang daya sura, emangu lekang yang jira. Tumya tamya, lenda kama bay sini jarau. Mama mama pang piara gua, enau siu mama piara no gua. Yoyo temi jaru, yoyo sanso, kendo cido apa madau. Mama mama pi maya gua, teru ye cido, mama pi siau. Enau si soi no, piom ni panero ni si ke? Baril labi lo, tiada cari ane mau. Baca kuma ni si ke, saya mau mencau. Ni si ke, saya mencau lah. Mau ni tu naku, ni sabu be mau. Ni si ke ya kulia, tu ye jengku neu, aten tuwe lani panai. Tu mai kulong liu, tu dong pe thola ine, tu mai ni engane cokwa lage panai. Jene male, monce kansani ya babi, si sabi lo. Kubelu sekarang tua yang mana ni sih? Papi lu mian, kubau aku jadi, anak yuzin yang ada gua. Mengan le sumsi jenis soal le, nampu wajah mabe sumsi bu, mian le maro. Aku lo, ngamen tuan le, si si yang ni apa ni sih? Kui, ama emia mabe betul tuan le mesti u, aku jadi pemalau, teme le ni zaman caya deu, jangan le sayang luzan lo, macam aku kui. Hei, hala, ni le a. Kui ni sekarang ramya ni ni, aji tak ini bego, jauh ni lama tiu gua, aji tak le melau le, ha gua, di kau mana? Tu kau, jeng kopi lai biro, aji tak ini bego gula ke lai bare, aji tak, di kau ini amik melar lai, jenol le, nasi kencil luna tua meni lupa, tu cua tua lau, tadi macam ini lai bu aji tak, aji tak le, ni le a tapi yau tua ni ali. Tu aku ini masih ni, dua ya ma bawa kue, lusa bawa, senja bawa mau suye, ini yang mi penya tua je leh sura, mana lor, sekarang mana bawa no mau su,
ဆိုမောင်နဲ့အရေးထားရင်စကားကိုမပြေပဲနဲ့နှုတ်ဆက်နေမိပါတယ်။သူတောင်တောင်အီကြည့်လိုက်ပြီးတော့အင်းမြမေနေထိုင်ခဲ့တဲ့အခန်းလေးကအခန်းတကပိတ်ထားတာကိုတွေးလိုက်ရတယ်မဟုတ်ပါလား။သူအင်းမြမေရဲ့အခန်းသားစီကိုသွားပြီးတကားကိုဆွဲဆောင်ကြည့်လိုက်ပါတယ်။တကားကြက်ထိုးထားတယ်လေ။အရေးထားအင်းမြမေအခန်းထဲမှာရှိနေတယ်။ဘာမှစိတ်မပူနဲ့တော့။ဟေးဟုတ်လား။အေးပါ။အရေးထားစိတ်မပူတော့ပါဘူး။အခုတော့အရေးထားအပြင်ခဏသွားနိုင်ဦးမယ်။မင်းတို့အဆင်ပြေအောင်သာနေကြနော်။ဟုတ်ကဲ့ရေးထား။အရေးထားထွက်သွားပြီမို့စိုးမိုးအောင်လည်းအေးမြမေရဲ့အခန်းတကားကိုခက်ကြံကြံစောင့်ပွင့်လိုက်ပါရဲ့။အေးမြမေအခုအခန်းတကားကိုဖွင့်စမ်းမဖွင့်ဘူးဆိုရင်တော့ကို့အစိုးမစုံနဲ့တော့အေးမြမေသူစိတ်ဆိုးတန်ပါနေတာကြောင့်ထင်ပါရဲ့လေ။အေးမြမေတယောက်စပင်ဖားရလေးနဲ့အခန်းတကားလာဖွင့်ပေးပါရဲ့။ညနာကတော့အောက်တူတူနဲ့ရပါနေပါအောင်ဘာလို့အိမ်ပြတ်မလာတာလဲဘာလဲငါ့ကိုမင်းစိတ်ကောက်နေရလားကိုစိတ်ကောက်တာကိုမကြိုက်ဘူးနော်အိမ်မြမေနောက်ပြီးတော့ကိုကချော်လည်းမချော်တတ်ဘူးနောက်ကိုစိတ်မကောက်ပါနဲ့စိတ်ကောက်မဲဆိုရင်လည်းကို့ဘာသာစိတ်ကောက်ပြောင်းစူးစားပါအိမ်မြမေအိမ်မြမေအကိုဝမ်းနေစွာနဲ့မျက်လုံးလေးပြူးစိနေမိပါတယ်ဟုတ်ကဲ့ပါအကိုမချော်တတ်ဘူးဆိုရင်လည်းအိမ်မြမေနောက်ပတော့မှစိတ်မကောက်တော့ပါဘူးအခုတော့အိမ်မြမေဒီအခန်းထဲမှာခဏလောက်အိပ်ပြစေရောကျမစိတ်ကြည်မှာပဲအခုစီကိုပြန်လာခဲ့ပါမယ်။ဟာကွာမင်းငါ့ကိုဘာလို့စိတ်တော်အောင်လုပ်နေရတာလဲအေးမြမေ။ဒါကွာမင်းငါ့ကိုစိတ်ကောက်နေရပဲလေ။အေးလေဒီမှာနေချင်းတပားဆိုနဲ့နေခဲ့ပါ။ဒါမဲ့ကို့အိမ်ကိုတော့မင်းပတ်တော်မှာပြန်မလာခဲ့ပါနဲ့။ဟုတ်ပြီလားအေးမြမေ။သူအေးမြမေနားကနေခြေတံပြင်းပြင်းနဲ့ထွက်လာခဲ့လိုက်ပါတယ်။သူစိတ်မှာနှင်းစီခင်ကြောင့်ရှုပ်ထွေးနေရတာတမျိုး။အခုတော့အေးမြမေရပါသူ့ကိုစိတ်တော်အောင်လုပ်နေပြီလေမလောက်သားလောက်ပစ်ထားလိုက်မှဒီမိန်ကလေးမှတ်မှာပါအခုတော့စိုးမိုးအောင်ရဲ့စိတ်မှာရှုပ်ထွေးနောက်ကြည့်နေတာလွယ်ပြီးဘာလို့ပါမှသူမတွေးချင်တော့ပါဘူးစိုးမိုးအောင်ထွက်ခွာသွားပြီမို့သူမှလည်းအိတ်ခမ်းအနားမှာတွေ့တွေ့လေးရက်ချန်ခဲ့ပါတယ်အခုရဲ့ဘားချောင်များအင်းမြမေကိုမချော့ချင်ရတာလဲစိတ်မစိုးပါနဲ့တော့အချစ်ရဲဆိုတဲ့အခုစီရစကားတန်လေးကိုအင်းမြမေတောင်းတနေရလေအကူဟာအခုတော့စိတ်ထဲမှာအင်းမြမေကိုမထော့ချင်တော့ဘယ်အရာအတားဆီးရှိနေပြီလဲအကူရဲ့တကယ်ပဲအကူရှိရာအင်းလေးစီကိုအင်းမြမေမလာရတော့ဘူးလားတကယ်ပဲအင်းမြမေကိုရက်ဆက်ထုတ်မှလားအကူရဲ့အခုအင်းမြမေရဲ့ရှင်နေကွဲစင်နေရပါပြီအရေးထားရဲ့နေအိမ်လေးထဲမှာသူမတယောက်လွတ်လွတ်လပ်လပ်ငိုကြွေတန်းတားနေမိပါတယ်အင်းမြမေခမင်းစားတော့အေးဒီလိုမစားပဲနဲ့ဘယ်နဲ့လို့ကျမကြီးကကောင်းတော့မှာတော့ညီမလည်းကိုဝင်ကြီးနဲ့တော့ကျမစားချင်စိမရှိသေးလို့ပါအရေးထားရဲ့စားတော့စားလိုက်ပါမယ်အေးအေးအဲ့ဒါဆိုလဲအရေးထားတော့စားနေလိုက်တော့မယ်ညီမစားပဲနဲ့တော့မနေနဲ့တော့ဟုတ်ပြီလားဟုတ်ကဲ့အရေးထားသူမအကူနဲ့စကားများပြီးကြတဲ့ကရှင်ထဲမှာငိုချင်နေတာပဲသိတာပါတကယ်သာအကူသူမကိုပြတ်သွားပြီဆိုရင်သူမအသေးတွေဟတ်တက်ကွဲရတော့မှအသေးချလေအခုသူမဘာလို့ရမလဲအခုရဲ့စိတ်ပြေပါတော့ဆိုပြီးသွားချောရမလားဟွန်းသူမအဲ့လိုမလုပ်ချင်ပါဘူးသူမကဘာပြင်းမှမလုပ်ရပါပဲနဲ့အခုဘက်ကစိတ်ဆိုးသွားတာတော့သူမအခုကိုဘယ်နည်းနဲ့မှပြန်မချောနိုင်ဘူးလေနာယီကိုကြည့်လိုက်တော့ည9နာရီပဲရှိပါသေးတယ်သူမတစ်ဖက်ရွာကိုပြန်သွားရင်အခုချိန်ဆိုရသေးတယ်လေတစ်ဖက်ရွာဆိုတာကတော့သူမမိဘတွေနေထိုင်ခဲ့ရရွာသေးရွာလေးပါအဲ့ဒီရွာမှာသူမရဲ့အရင်နေ့ဆုံးမိန်းကလေးတငယ်ချင်းတတ်ထားရှိနေတယ်မဟုတ်ပါလားအခုသူမတတ်ထားစီမှာသွားနေခြင်းနဲ့စိတ်ကပဲကြီးစိုးနေပါတယ်နောက်ခါလာနောက်ခါစီပဲအကိုရဲ့ဖြစ်လာသမျှအေးမြမေရဲ့ကံတရားပဲပေါ့အခုတော့အကိုရဲ့မျက်စိအောက်ကနေအေးမြမေပျောက်ွယ်ခြင်းနေမိတာကတော့ဆန္ဒတစ်ခုပါသူမအရေးထားမသိလျောက်လူလုံးမကွဲတဲ့အချိန်ကိုစောင့်ပြီးရွာသစ်ရွာလေးကိုထွက်လာခဲ့ပါတယ်သူမရဲ့လက်ထဲမှာတော့ဟင်းချက်ပိုတဲ့ငွေတသိန်းခွဲရှိနေတယ်မဟုတ်ပါလားအကိုကမယူတာကြောင့်အဲ့ဒီငွေကိုသူမပြန်လဲယူထားနိုင်ခြင်းဖြစ်ပါတယ်မောင်စိုးရေမင်းမိန်းမကတော့ထမင်းမစားပဲပေးကတ်နေတယ်ကွယ်မင်းတို့ဘာပြဿနာဖြစ်မှန်းအရေးထားမသိပေမဲ့သူ့ကိုထမင်းစားအောင်တော့မင်းချုံမော်ပြီးတော့ပြောလိုက်ပါဦးသူ့မှာလည်းမင်းရဲ့ရင်သွေးလေးကိုလွှဲထားရတယ်မဟုတ်လားဟာဗျာအရေးထားလည်းသူကကလေးတယောက်မဟုတ်ဘူးလေ။စာရင်သူ့ဘာသူစားလိုက်မယ်။အခုကျွန်တော်လည်းသူနဲ့စကားများပြီးကြတဲ့အလူကစိတ်ဆင်းရဲစိတ်ရှုပ်နေတယ်။အရေးထားတာသူထမင်းစားအောင်လို့ချုံမလိုက်ပါတော့။အေးလေ။မင်းနေမကောင်းခြင်းမို့ဆိုလဲ
ကောင်းတာနေပါအကြီးထားပါတာပဲအေးမြမေကိုထမင်းစားခိုင်းလိုက်ပါတော့မယ်ဟုတ်ကဲ့ကျေးဇူးပါအကြီးထားသူအကြီးထားထွက်သွားပြီမို့တပြင်းအခါခါချပြီးတော့သာကြံခဲ့ရပါတယ်နင်းစီခင်ရဲ့တဇုထိုလုံးရက်တရာသူ့ကိုစိတ်ညစ်စိတ်ရှုပ်စေတာအမှန်ပါနောက်တော့ချစ်ရသူအေးမြမေရလဲသူစိတ်ဆိုးအောင်လုပ်တဲ့အခါမှာသူစိတ်မကောင်းဖြစ်ရပြီပေါ့အခုလဲသူမထမင်းမစားပြန်မို့တဲ့ဒါသူ့ကိုအေးမြမေတက်တက်မဲ့စိတ်ကောက်တာပဲလေရှိစေဦးနော်တခါချော့ပြီးရင်ထက်ခါထက်ခါချော့နေရမှာလဲသူ့အလိုမရှိပါဘူးမဟုတ်လဲအိမ်ချင်းကနှီးကပ်နေရပဲလေရှင်ထဲမှာဘာကိုတောင်းတလိုအပ်နေမယ်မသိတဲ့ခံစားချက်ကကြီးထွားရင့်သန်လာပါပြီသူအေးမြမေအတွက်ခံစားနေရတာလားနှင်းစီခင်အတွက်ပဲခံစားနေရတာလားဆိုတာကွဲကွဲပြားပြားမသိတော့ပါဘူးဒါမဲ့အခုချိန်ထိအေးမြမေမပါတဲ့ထမင်းဝိုင်းမှာထမင်းစားမဝင်ခဲ့တာတော့သူသာအတိဆုံးပါပဲလေမောင်စိုးကြီးအေးမြမေအခုမှတကယ်ထွက်သွားပြီလေအကြီးသားသူ့ကိုနှံ့နေအောင်ရှာကြည့်ပြီးပြီဘယ်မှာမှသူ့ကိုရှာမတွေ့ဘူးလောက်ပါအောင်အကြီးသားသူ့အတွက်စိုးရိမ်လာပြီဟာဗျာအေးမြမေဘယ်လိုလုပ်တာပါလဲဒါနဲ့အကြီးသားသူ့မှာရင်းနေတဲ့တငယ်ချင်းတွေပါနေမရှိဘူးလားဗျာဇူမိုးအောင်ရဲ့ရှင်ထဲမှာအေးမြမေအတွက်ကြောင့်ရှင်ဘူးရှင်သာတွားရပြန်ပါတယ်သူအေးမြမေကိုမချော့ခဲ့လို့သူမတကယ်ကိုစိတ်ကောက်သွားပြီပဲအခုတော့သူဘယ်လိုလုပ်ရတော့မလဲသူမနဲ့အနည်းကဆုံးအနေထားမှာရှိပါတယ်ဆိုပြီးသူပေါ်ရောက်ခဲ့တာအခုတော့လေသူမကဝေးရအောင်တကယ်ပဲထွက်သွားခဲ့ပြီပေါ့တကယ်တော့အကြီးသားလည်းမသိဘူးကွအေးမြမေကအပေါင်းသိလဲနဲတယ်လေရင်းရင်းနှီးနှီးနေတဲ့သူဆိုလေအကြီးသားမြင်မှာတော့မရှိပါဘူးကွဖြစ်နိုင်မယ်ဆိုရင်အေးမြမေနေတဲ့ရွာလေးစီကိုစုံစမ်းလိုက်ပါလားအဲ့ဒီရွာလေးကသေးလဲသေးတော့ရှာရတာမခက်ခဲပါဘူးမောင်စိုးရေဟုတ်ကဲ့ရီထားကျွန်တော်အခုပဲသွားရှာလိုက်ပါမယ်သူလည်းနောက်ဆုံးပေါ် absent ဆိုင်ကယ်ကိုစီးပြီးတစ်ဖက်ရွာလေးကိုထွက်လာခဲ့ပါတယ်ညာကလည်းမောင်တထံမောင်လာခဲ့ပါပြီညာကမောင်လာတယ်လို့သူ့ရဲ့ရှင်ထဲကအပူမီးကလည်းပို့ပြီးတော့တောင်းလောင်နေခဲ့ပါပြီအနီးနားမှာတွေ့တဲ့လူကိုအေးမြမေကိုတိလာမေးကြည့်ပြန်တော့လဲတိတယ်မင်းကိုရွာဘက်ကိုပြောင်းသွားပြီလို့ပဲပြောကြပါတယ်သူအခုမှတကယ်ကိုခတ်နေပါပြီမင်းကိုမချော့ခဲ့မိတဲ့အတွက်အကိုရဲ့အမရိအတွက်မင်းတံပြန်ပြီးအကိုကိုခန်းစားခိုင်းနေရလားအေးမြမေရဲ့အခုတော့လဲအင်ဂျင်90လောက်ပဲရှိတဲ့ရွာငယ်လေးမှာသူမပြန်နိုင်ပါပဲနဲ့တစ်ပင်ဘေးနားမှာဆိုင်ကယ်ရပ်ထားပြီးအသာထိုင်နေလိုက်မိပါတယ်အေးမြမေတယောက်တထားနဲ့အတူတူထိန်ထိန်တာနေတဲ့လာမင်းကြီးအောင်စကိုင်းမင်းကွန်ကားလမ်းမကြီးပေါ်မှာနှစ်ယောက်သားလမ်းလျှောက်ကြရင်နဲ့စကားတွေကောင်းနေကြပါတယ်အေးမြမေတထားနဲ့စကားတွေကောင်းနေကြပြီမဲ့ရင်ထဲမှာကြေကွဲနေရတာတော့အေးမြမေသူ့ဘာသူပဲသိနေရတာပေါ့အကူသာအေးမြမေကိုလိုက်မရှာခဲ့ရင်တော့အေးမြမေအကူမပါတဲ့ဘဝလမ်းခီးမှာတယောက်ထဲလျှောက်လမ်းမှုအာမွေရတော့မှာပေါ့အကူရဲ့အေးမြမေကြီးဒီတိုင်းကြီးငါစီလာနေတာအเจ้าမဟုတ်ဘူးကြီးယောက်ျားနဲ့ရလဲပြဿနာအကြီးကျယ်တက်ကြတာမဟုတ်ပဲနဲ့ဖြစ်နိုင်မယ်ဆိုရင်တော့အကြီးထားစီမှာပဲနေစေချင်တယ်ငါစီမှာမနေစေချင်လို့ပြောတာမဟုတ်ဘူးတော့တကယ်ချင်းအကြီးထားစီမှာနေရင်ကြီးယောက်ျားနဲ့ရနီးကပ်နေတော့ပြည်လည်မှုကအလွယ်လေးရယူနိုင်တယ်လေအခုကျတော့တယောက်နဲ့တယောက်မမြင်နိုင်တဲ့နေရာမှာလေအေးပါတကယ်ချင်းရကြီးပြောတာကိုငါနားလဲပါတယ်ငါမနဲ့ပြန်ကြရင်အကြီးသားစီမှာပဲနေပြီးတော့အကိုရဲ့မျက်နှာလေးကိုအဝေးကနေငေးကြည့်ချင်မိပါတယ်။ငါပြန်မမယ်။အခုလည်းနင့်စီကိုသာထွက်လာရတာစိတ်ကအကိုစီကိုပဲရောက်ရောက်နေရလေ။ဖြစ်ရမယ်လေ။ရောက်တာမှမကြသေးဘူး။လူကပြန်စင်နေပြီ။အင်းမမင်းနဲ့တထမင်းရွာသိရွာလေးရဲ့အဝင်ဝါစီကိုဝင်လာခဲ့ကြပါတယ်။သူမတို့နှစ်ယောက်လမ်းလျှောက်ထွက်လာတာနဲ့နိုင်ဝက်နေပါလောက်ရှိနေပြီဆိုတော့လမ်းလျှောက်လာတာမောနေပြီမဟုတ်ပါလားဟေးအေးမြမေအခုဆိုင်ကဲပေါ်တက်ဟေးအကူအေးမြမေကိုလိုက်ခရာပေါ့လေဟုတ်လားအကူကသူမရဲ့လက်ကလေးကိုလမ်းပြီးအမောင်တနေရာကနေထွက်လာပြီးတော့ဖန်ဆွဲထားလိုက်ခြင်းဖြစ်ပါတယ်အိမ်ကြမှာစကားပြောကြမယ်အခုအေးစင်းလေးပြန်လိုက်ခဲ့တော့ဟုတ်ပြီလားဆိုင်ကဲကနောက်ထိုင်မြင်လို့နဲ့အကူဖြည်းဖြည်းလေးမောင်းမယ်နော်မင်းအသားလေးအကူခေါက်ကိုဖတ်ပြီးတော့လိုက်ခဲ့ပါသူမမျက်လုံးလေးအပြူသားနဲ့အကူပွေတင်ရဆိုင်ကယ်ပေါ်ကိုထိုင်လိုက်ခဲ့ရပါတယ်ဟုတ်တော့အကူတတ်သားကိုနှုတ်ဆက်ဖို့မေးသွားပြီလေသူမအကူရဲ့ခေါက်ကိုနောက်ကနေအသားဖောက်ပါလေးဖတ်ထားရင်လည်းပြောလိုက်မိပါတယ်နောက်မှပဲ
တထောက်တောင်းမလိုက်ပါအေးညမေအခုတော့အခုရဲ့ခေါက်ပဲတင်းတင်းဖက်ထားစမှာကောင်းမလေးရဲ့တော်နေကြပြုတ်ချနေမှာဖြင့်အခုရဲ့စကားကြောင့်သူမအခုရဲ့ခေါက်ကိုမရေတရဲနဲ့ခက်တင်းတင်းလေးဖက်ထားလိုက်မိပါတယ်ဆိုင်ကယ်စီးရင်နဲ့ရည်သွန်းသွေးနေတဲ့အခုရဲ့အတန်ကအေးညမေကိုလောင်ပြောင်ရလားကိုရဲ့ဒါမဲ့လေကျမပြောနေရင်ခုန်နေရပါတယ်ရွာသေးရွာရဲ့အဝင်ဝါလေးမှာတယောက်တည်းရက်ချန်နေခဲ့တာကတော့တတ်ထားမိပါအော်ဒီလေမရတော့တဲခတ်ပါလားနော်လူတော်နှုတ်ဆက်သွားပါမရဘူးမျက်စီတွေတောင်ရှိနေတယ်မထင်ပါလားနော်ဇူမိုးအောင်ရဲ့ဆိုင်ကယ်လေးကသူ့ရဲ့အိမ်နာမှာရပ်လိုက်တယ်ဆိုရင်ပဲအရေးထားကြပြကြရနဲ့သူတို့စီကိုခက်သွက်သွက်ရှောင်းလန်းလာပါတယ်အင်းမြမရဲ့ညီလူကြီးတွေကိုစိတ်ပူအောင်လုပ်တယ်တကယ်ပဲသွားမယ်ဆိုရင်လည်းပြောသွားပါတော့လားအခုတော့အားလုံးစိတ်ပူနေရတယ်လေဟုတ်ကဲ့ရေးထားနောက်ဆိုရင်အင်းမြမေထွက်မသွားတော့ပါဘူးမနေ့ပြန်ကြရင်အင်းမြမေအိမ်ပြန်လာဖို့စိတ်ကူထားတာပါအကိုကလိုက်ခေါ်တာစောသားလို့ပါအရေးထားရဲ့အေးပါအေးပြည်လေအောင်သာနေကြစမ်းပါဈာကနေငါစိတ်ညစ်လွန်းလို့ပါအရေးထားကောင်းကုတ်ပြီးပါဇက်ကနေလဲတတွတ်တွတ်ပြောပြီးတော့သူ့အိမ်ဘက်ကိုကူးသွားပါတယ်ကဲမမလေးဖြည်းဖြည်းစင်ကိုအိမ်ထဲကြပါမင်းကိုအပြစ်ပေးရမယ်ဟုတ်ပြီလားသူမောင်ကအေးမြမေကိုဆိုင်ကယ်ပေါ်ကနေဆင်းစီလိုက်ပြီးတိုင်လေးရဲ့အနောက်ဘက်မှာဆိုင်ကယ်ကိုသွားထိုးထားလိုက်ပါတယ်။အဲဒီနောက်တော့အေးမြမေရှိရာဧကန်းစီကိုဝင်လာခဲ့လိုက်ပါတယ်။အေးမြမေမင်းထမင်းစားပြီးပြီလား။အကိုကတော့မစားရသေးဘူး။အေးမြမေစားပြီးပါပြီ။အကိုစားမယ်ဆိုရင်ခူးလိုက်မယ်လေ။နင်းနေအကိုပါတာပဲခူးစားလိုက်တော့မယ်။အခန်းထဲမှာမင်းသွားနားလိုက်တော့လေ။ဟုတ်ပြီလား။ကိုစုံမောင်ရဲ့အကျဉ်းသားတန်းတဲ့အကြည့်တွေကသူမအတွက်ကြည်နူးရှင်ဖို့စရာအကြည့်တွေပါသူမအခန်းထဲမှာတောင်တောင်ဤတွင်းနေရင်နဲ့အကိုဝင်လာတာတောင်မသိလိုက်ရပါဘူးအကိုကသူမရဲ့ခါလေးကိုအနောက်ဘက်ကနေတိုင်းဖက်လိုက်ရင်နဲ့ဆန်ရွယ်လေးတွေကိုနမ်းရှိုက်လိုက်ပါတယ်အကိုကျမကိုတကယ်စိတ်ပူသွားတာလားယင်ဘယ်နဲ့ပြောလိုက်ပါလဲအေးမြမေရဲ့အကိုတကယ်ပဲမင်းမရှိရင်မနေတတ်တော့ဘူးဒါအောင်မင်းထွက်သွားတော့မှအကိုသိလိုက်ရတာပါနောက်ဆိုရင်အကိုမင်းကိုချော့ပါမယ်မင်းကြိုက်တယ်လားစိတ်ကောက်ပါဟုတ်ပြီလားဘတော်မှမင်းကိုထွက်သွားခွင့်မပြုတော့ဘူးအိုးတကယ်ပြောရလားအကိုအင်းမြမင်းကိုချော့မယ်ဆိုရလေအလုပ်တွေပြီးနေတဲ့အကိုဘော်ကိုအင်းမြမင်းစိတ်မကောက်ရပါဘူးမိဘတွေမရှိတော့တဲ့အင်းမြမင်းရဲ့ဘဝမှာအကိုကကျမရဲ့မိဘဆိုလည်းဟုတ်အကိုဆိုလည်းဟုတ်တဲ့ယောက်ျားကောင်းတစ်ယောက်ပါအဲ့ဒါကြောင့်အေးမြမေအကိုစိတ်ကောက်စရာအကြောင်းရှိရင်တော့ကျမမကောက်တော့ပါဘူးအကိုရဲ့ဟာတကယ်လားချစ်မင်းတကယ်တိတက်လာပြီပဲမင်းရဲ့အပြောတွေနဲ့ကိုယ့်ရဲ့အသေးတွေတော့ကြွေကုန်ပါပြီမင်းကလေးရဲ့ဇိုးမောင်ကအေးမြမေရဲ့ကိုလုံးလေးကိုရင်ခွင်နဲ့ဆွဲသွင်းပြီးတော့ခက်တင်တင်လေးဖတ်ထားလိုက်ပါတယ်အကိုရဲ့ရင်ခွင်နဲ့ခဏလောက်ဝေးခွာသွားတာနဲ့တဲ့အေးမြမေနေရတာအဆင်မပြေပါဘူးကိုရဲ့အခုတော့အေးမြမေအကိုရဲ့ရင်ခွင်တွင်နေမှာခိုဝင်ရင်မူးနေရပါပြီ။ဇုံမောင်တယောက်ဖုန်းမြည်တန်ကြောင့်ဖုန်းနံပါတ်ကိုကြည့်ပြီးကောက်ခံလိုက်ပါတယ်။နင်းစီခင်စီကဖုန်းနံပါတ်မဟုတ်ပါလား။ပြောနင်းစီခင်ဘာခိစားလဲ။အတန်းနဲ့မာလိုက်တာမောင်ရဲ့။နင်းစီမောင်ကိုပြောစရာရှိလို့ပါ။အခုနင်းစီအကိုကြီးနဲ့ပြန်ပေါင်းတော့မယ်မောင်။မင်းတကယ်ပြောနေရလား။နောက်နေရတော့မဟုတ်ပါဘူးနော်။မနောက်ပါဘူးဇုံမောင်ရဲ့။တကယ်အတီပြောနေရပါဒါမဲ့အကိုကြီးဟာငါ့ကိုမယုံဘူးဖြစ်နေတယ်လေနင်းစီအကိုကြီးစီကထွက်လာကြတယ်ဟာမောက်ကိုယူမယ်ဆိုပြီးတော့ကြွာရှင်းလာခဲ့တာပါအခုငါအကိုကြီးစီကိုပြန်သွားဖို့ဟာနေပါမှဖြစ်မှာစိုးမို့အောင်အဲ့ဒါကြောင့်ငါနဲ့အတူတူအကိုကြီးစီကိုလိုက်ပြီးတော့ဖြည့်ရှင်ပေးပါလားယင်သူယုံကြည်အောင်လုပ်ပါနော်စိုးမို့အောင်စိုးမို့အောင်နဲ့တပြင်းရှိတစ်ချက်ကိုဆွဲချမိလိုက်ပါတယ်အော်လှုပ်ချလိုက်ပြန်ပြီနင်းစီခင်ရဲ့ကိုအခက်တွေ့အောင်ကွာကောင်းပြီလေကိုလိုက်ပို့ပါမယ်ဘယ်နေ့လိုက်ပို့ရမလဲဆိုတာဒါပြောပါမနေ့ပြန်သွားမယ်စိုးမို့အောင်ကျေးဇူးပါတငယ်ချင်းရဲ့မလိုပါဘူးနင်းစီသူနင်းစီစီကဖုန်းကိုခြားပြစ်လိုက်ပါတယ်စိတ်ထဲမှာတော့ဘာလို့လင်းနေမှမသိရင်လင်းနေတာတော့အမှန်ပါနင်းစီခင်ရဲ့ကားလေးကစိုးမို့အောင်ရဲ့အိမ်ရှိကိုစိုက်ကက်ထိုးရက်လိုက်ပါတယ်လူဟာအောင်မစင်မဲနဲ့စိုးမို့အောင်ကိုမျက်နှာနဲ့လာဖို့အတွက်မေးဆက်အချက်ပြလိုက်ပါတယ်အကိုမနှင်းစီခင်လာနေပြီသွားလိုက်တော့လေသူစောင့်နေတယ်ဇူမောင်မျက်နှာလေးအိုနေတဲ့
อีมยามีเอ๋ผิวเสียมยันนั่นทารีโอลูมันมีเอาลูเอ็มยามเอ็นเนชั่นไล่ไปเลยโอ้กูว่าเลยโฮมาอามาเน้นสิ่งมีนั่นทับบีเชื่อใจยี่มีมีเลยเลมียาลีไปเอาบาลูเชนยามาเลยกว่าอีมยามีกูเย่ชอบมอบเยี่ยบเลยเนี่ยนั่นเอาช่วยยิงคนส่วนในงี้จีนมีไปเลยอินจีผิวเล็กๆก็เต็มไปสู่กว่าสิ่งเนี่ยสิ่งยันทารีกูเย่ตัวงา ลูกพี่เลี้ยงเราเอาทอมอนี่นะรอตัวมาด้วยมียาราจีนุสยาบ้าเก๋อีมยามีกูตัวพี่เนาะป้ามาสวยมันนี่เนี่ยมียากูว่าจะลาจอบไปสีเดียร์สูบีโร่เลยป้อมันนี่เนาะเมียเนี่ยเช่นตัวเลยอะกูเหยาอาซีบ้าไปอะไรเจ้าอันนี้ทันเส้นเจ้าเนาะฮอบีลาฮอบีบ้ากูเหยาสมัวเลยอีมยามีป้ายเยลิโอแต่จะสวยเลยไรบีโร่เน้นสีเขียนสีแดงกาลิซิโอทั้งหลังแค่ไรบ้าเลย ก็บอกจะไล่เดินสวยไหมนี่สิเขียนกูว่าสูชาเตรียมจะเรียนมวยนางอ่ะตู้ใหญ่นักข่าวแคปเตรียมเตรียมตัวเองตัวบ้านเองการเชื่อกันมาตู้ไทยไล่เดินสวยไหมนี่สิเขียนกูเลยตู้ชี้ยาบกูเชิญเวทตู้กันไล่บ้านเองอ๋อนี่สิเขียนแต่ใช่น้องอ่ะคุยอะไรแค่บ้านสิรอไม่อยากติดมือชิวสบีแต่ที่อพยพอยู่ตัวกันอะไรอะคุกโกมาสนิทชินีบ้าบีสุมาไม่อยากสวดเด่น แต่เลือดตัดดีเรื่องนี้ได้หรอแต่เมื่อก่อนเราเนี่ยสิเก๋ตัวนี้เอาสีลายกาเลียแต่อยู่ๆเนี่ยพี่ๆแม่ๆทักว่าตัวแกบาบีแต่ยังบีตัวจอบยันอะไรจ้ะนายว่าจะจอบเล่ามาหรอสกายมันจะเล่นหน้าบ้ากูดาวยาวสีลายแกบาบีเนี่ยสิเก๋งอ่ะกาเมาหนอจวนตาบ้าไอเดียนี่เด้อเซ่กาเลียเปียเปียสิโอตัวนี้แม่หนอสมัวมันตีจะเบาแมนจะเลี้ยวเจงโอแต่เมื่อจวนเจงโอมาหอบบ้านะกาเลีย นั่นถ้าใจเย็นใช่ไหมทุยสักแค่ไหนไปเนี่ยสิเก่งอ่ะกาลีบอกว่าเนี่ยเอเชียนเซนไลปีรอสมัวเอาลาลีเอ็งบอกจะมาอากุยชินี่เด้ตัวยาวอ๋อเอ็งบอกจะจอดมาไล่พี่อาสินเนี่ยนี่สิเก่งไม่ยอมจะเอาเอ็งเอากูตาเซนหลังแค่ไหนปะตัวเย็นสักเจ้าเนี่ยสิเก่งจะนาลีอุ้ยสุดตัวยาวไปเลยสมัวเอาเดี๋ยวรอถ้าอากุยเย่เอ็งมาเอาเบาเอาไว้ท่าเลยเอ็งมา นี่จีไรจ๊ะมะงาเปล่าฉันทำเลยสุราลีงามาได้สิเดก้าสิเดเจ้าใครเนี่ยสีไปเลยสิเดป้าปุยาลุเลเนี่ยตัวไม่รู้จะมาเนี่ยสมัวเอาเย่เนี่ยไม่มาเอ็งยามีอ่ะงาลมยาล้านเลยลุล่ะท้อเลยลุล่ะเจ้าสาวมาเอาเย่เจ้าสาวนี่จีเก่งอ่ะสมัวเอาเย่ปกคนนับกูสวยกันลุบีไม่หนีไปฮะจ้าสวยเนาะมีอ่ะตัวดีไม่มาได้บินนี่สิเก่ง ลูกเดียวกูไม่เอาเอ็มยี่เนี่ยส้มจะไล่ดาวไปเข้าไปเลยไม่พอแต่ลูกเอ็มยามีอ่ะไม่เล่าดอกไม่เล่าเบาไม่เล่าเลยไม่ใช่เขาทำไมเอ็มยามีมาหรอผิวเส้นเนี่ยใส่ท่านู้นเนี่ยเต็มเวรในลงตาตู้สีมาชี้เลยงาเอ็มยามีอยู่ปลาลูเล็ดทลายเลยสระไม่ตีละตัวไม่มาเกาหลีพี่ในลูกเบ้หน้าปีรอตู้เย่จีตู้เย่เนี่ยวันเนี่ยชูตาผิวเส้นมุดตะคุเนี่ยเบ้กูเย่ในลงตาตัวอับไปเต็มตัวแค่ลูกเบ้ อะไรเจ้ากูตู้แล้วจะไล่ดาวบ้าเส้นดันสุราอยู่มีอ่ะงูเรศีวารีเนี่ยตั้งมาเป็นแม่กูว่ารอเส้นดันสุราอยู่อพยพมูอพยพส่วนในแบบสมเจตเองกูตุ้มยามยาวจามะคูตุ้มยาเอาสาวกูมะคูตุ้มจะบ้ามยาเย่จริงเงี้ยเจ้าหรอกูไม่รู้ผู้กงกงเปลี่ยวใหญ่กว่ากูอัดเส้นในตัวเองยามีปูไปจอมาติสามะพะผู้จอมาเราสมัวเอาเงี้ยหนึ่งเอาเดี๋ยวเราที่ เขาเก็บย้อนสูนิจามาลูกเบาหงาหรอเส้นเจ้างูเรศีวารีเนี่ยแบบตัวเด็กงูไม่ใช่ป้าตาลงมาเลยลูกชายมวยมูลูกตีแม่มาพี่อู๋เลยหงาเนี่ยยิ่งสาวอู๋สุดเลยตีเจ้าแล้วไม่รู้จะเกี่ยวอะไรอะคุณรองานเนี่ยไม่รู้จะเอาทำไมเนี่ยตัวโตกันแล้วสองเลยทุกคนงาไปไล่จะเนี่ยแต่จีเอ๋เอ็งทั้งกงไปมามาทำยิ่งจ้าไปเนี่ยมาใจเย็นเลยไปสกัดเรียบย้อนสูนิจามาเป็นที่ป่าเลย นี่สิเขียนแล้วเดียวตัวมาเย่ปอเอ็นจีเจติโอสวยเพียวไรบ้างเลยแม่จะแม่โมผิวสวยนี่เลยตัวมาเย่เชื่อแบบอปอเท้าตัวมีนพี่เอาเมียนตัวยาบ้างเลยเมย์ตาบ้านลูกจ๋าเลยนี่สิเขียนเนี่ยใจแม่เลยเนี่ยเอามาจอมมาเดียจะมาเลยสวยลูกไหนไปไปไปเลยนี่สิเขียนเนี่ยนะก็จะเสนอเลยไปกูป้านี่บ้างเลยตัวมาเอ็นจีเจติโอจะลงไปจะลงเพียวช้านี่นะเจ้า ตัวจะพักกูเนี่ยนะด้วยนายอะไรตัวมาอู่อากูใช่ไหมอาจารย์พักไหนเนี่ยปูสู้ตัวไหนเนี่ยอันนี้เท่าเจ้าตัวไหนมาเลย
Lâu xa lô nì đè tù yè sè gù, tì nhì yàng chú xa yè nè, bì bì lò lò, sè gà sèn xa nì yà bà rì. Ê đi chè mà, nè xì kì yè chà nè u, sàn gà tì xì thù yàu lạ tàu zà lè yà rì. Nè xì kì ngà rò, kà bìa kà yà nè, chè tì đi u bìàn tè nì bà rì. À gù yè, nì phì lái xà lạ yà rà, mò nì yà bè. Mò hai nì đè ạ tà nè, nì ạ lè bìa tù bà nhà ông à, nè xì kì yè tài thè u vè lạ kè bà rì. À mà nè xì kì อากูอยู่จะนอนคอตัวเราไหมอาม่าเอ็มยามีอ่ะมาหามยามุนีพยายามอยู่พูดเจเนสโลอากูเนี่ยรู้ใจไปหรอปู่ใครไม่รู้อากูอยู่คอตัวเราไหมเนาะอาม่าเนนซี่เขียนยันหน้ามาเจนน้ำมือมาพงในมาพิ้นในมาคุณนักก็สวยยิ่งใจวันนี้เลยตู้เย็นสิเดียี่เล่ย้อนหลังเราอากูรออัตตะกูกำกับชูนันแค่บาบีใช่ปะเนี่ยสมัวงูยามยามคอตัวไรบาร์หรอเปลี่ยวไปรอเนนซี่เขียนอ่ะเอ็งบอกเธอกู แค่จันจันเชิดแต่งผิวไปแต่ตัวแค่บาร์เองตัวเนี่ยนี่แหละเป็นยาอังเล่เตรียมยานาเดียวจีบีเปลี่ยนลายมีจ้าบาร์เองไม่บาลูจ้าเนี่ยเลยเป็นยาเอาไม่อะไรนี่ตัวเองเนาะกูยิบบาร์เพื่อตัวไม่เลสระมาเปลี่ยนเจ้าดูกว่าเชียร์แคมป์ไปรอเนี่ยจีมาเปลี่ยนลายลาลาไปเลยไอ้ยี่เนี่ยสังเกตเป็นบาลูพันยาลาลีตัวนี้กูเนี่ยเอาเงี้ยสังเกตเลยอะแต่ยูยูสังเกตเปลี่ยนเนี่ยชาวยาวชิลังแค่บาร์บี เอ็มยามีพยายามพูดเจเนสราเล่สกายเปียเปียวฮาราโมฮอบาลาอะคุโรตัวเอ็มยามีเอ็มยานาเลวจะไหวจิโรยานิบาบีรันไลด้าเชย์ขณะนี้มันยังยาราเนวกูเยี่ยมมาแล้วสุดแต่ตานี่ละอะคุโรอะคุเมียมยานาเลวมีหลายยาราเนดีอะยาวไม่เปียงตัวบาบีเอชย์ตัวเอ็งเนี่ยยังยาวเชย์เอ็งชิมาเจนี่เดอ็มยามีเอ็งเล็กเลวสวยบีอะคันเนวคอลันไลบาร์เอ ปาเล่กูเอ็มยามีเห็นชะลุมาปีเดียวสมะสมัวเอาเลยป้ามาอูเม่ปีนี่เลยชื่อเสียสนิลี่เอ็มยานาเลวขับมาปาเล่แน่ใจเลยปาเล่ฮะกูเฮ้ยเดี๋ยวท่าเร่ดูกองนี่แม่ดูกว่าที่นี่กูทำไม่มาซาโร่ไม่เอาไปแน่นอนแม่อันนู้นเราไม่เล่าปาเล่กูเอ็มท่านเอ็มเป็นยังไงกูรู้ทั้งตัวจริงตัวท่านจะมาก่อนไล่ตัวเราไปเสียงเจี๊ยดอะไรมาไล่กู กูว่าเป็นยังงูน้าอย่างกันไล่แข่งกีฬาบ้าเสียงพี่ลูกกูดูนี่ฮับไปเลยตัวบีกว่าเอริจาวเนี่ยมาเปลี่ยวมาเนาะกูเชื่อคนเนี่ยมาด่าเอซีซีนี่จะมาไม่กี่เลยสมัวเอางาลาป้าเชื่อเสียงกาวนุนี่เด็กกาวมาเลี้ยวตัวเย็นเชื่อคนเนี่ยมาทวีปันท่าไหนไปเจริงๆนั่นใช่เนี่ยมีเด็กเอริปาลีอาตุ้มยานุจัมบูทายาเลยเชื่อสนิลี่เอปาบีมาฮับไปละตุ้มฮาวและเธออยู่แค่มีจังอ่ะ พยายามไปเรื่อยสุดเลยทุกคนจำบุพเพมียาเลยตู่จวนเดซายเดลวาเลยมาเข้าป่าละอากูยังนั่งลงตาจะเข้ามาพูดหน่อยเอาลูกอากูไปสู่ต่อแค่แค่ไปไหมนูเนี่ยเนี่ยจีจะส่งเลยเนี่ยไม่เอาอากูยังนั่งลงตาอูใช้เพื่อนอายุเปล่าเจ้าเอาลูกแล้วนายแกไปเลยไม่กี่เลยตู่มาเอ๋นูเนี่ยเนี่ยที่ดูได้ไงตู่จวนเสียมูเสียงของเปล่าเสียงสีดาหรอไม่มาไปเลยฮัลโหลอากูไปเปล่าอุดูเนี่ยทั้งเลยบี ดูดูกว่าอากูรอไม่เหรออากูเสียชีวิตมาไปเปรี้ยวดีต้มยาเลยไหมกูเหี้ยซีเรย์เซเรกเตเน่ไม่เลยไม่รู้อย่างรู้เอ็มยามีเทนต์ยาไม่เลยต่อได้สั่งอากูว่าไม่รู้จะเอาเนี่ยมาทำไมฉันยังมาเอาบุไม่แน่กูเนี่ยอาจจะสกัดยังยังเลยเอซีสกัดมันยังไปเนี่ยในสามอาทิตย์เอ็มยามีกลิ้งเดียวรู้อากูเหี้ยจะเดียวแค่อยู่ในมีบาร์เลยอากูว่า อายาอะไรมาตีเงี้ยเช่นจะตลอดเช่นเนี่ยเป็นตลอดเนาะเช่นกูไม่เลยเช่นลูซูยี่บาร์ล่ะทำไมเลยเอ็มยามีเลยกูปูเจ็บปูมยานุปูปูบีรักกูเช่นเนี่ยมยานุนี่ยาบาร์เลยเราหรอกูชอบไปบ้านอ๋อเปรตที่อารมณ์กูน่าเสียงแก่อะไรกันหรอสายตู่ไม่จูใครใครเอาเจตนาทาร์เลยในลงตาจะกันทำพยายามสุดเลยสั่นลิบเป็นสิบปาร์เลย เราอยากยามาเลยเส้นเวียนสาวยาแสดงความยาสาวกูแสดงดินเสพไปทั้งหมดเชลูประเดี๋ยวมีการจะมาเรียนชาแนลกูไลค์กันสับสไครต์เลยเราไปต่อจากเบาเนาะทีนี้มาหน้าเส้นไปเกี่ยวกับประเดี๋ยวมีอารมณ์กูจีสุทูเวเดนชีบาร์เลยอารมณ์เมย์กังตัวนี่เลยที่จะมาเสียชิง